Yamamudami Damudi Tan. Namo Tathā Bhagavato Arahato Dhamma Sambuddhassa. Buddhandranange Sāmi, Dhammandranange Sāmi, Dhangandranange Sāmi. Dutiyambi Buddhandranange Sāmi, Dutiyambi Dhammandranange Sāmi, Dutiyambi Dhangandranange Sāmi. Tadiyambi Buddhandranange Sāmi, Tadiyambi Dhammandranange Sāmi, Tadiyambi Dhangandranange Sāmi. Taranākamanam paribhavanam. ສົລົງສົມຍາສວາຕະຕະວາຊັນທະກຸໄສຍະບາຊີອຸໄວຍັມປີຄິນສິນວີຍິນຍີຈາບາຊີໂຕຈອງດ້ວຍມາໂຕອີດ້ວຍມາໂຕຈັນດ້ວຍມາໂຕລົງແກນດ້ວຍມາ ตุนัยกันด้วยมายาตตัญญาติวาชันโตกุสิเนบาสิอุบัญญัมปิกินสินวิยิงยิงจาบาสิตัตตวามันตะยุติยาตุยฉันเมตตายาสิบาสิตัตตวาคันติ ตระหนักลงเปี่ยวเปี่ยวตระกองอปองตุตุเมตินตุติจิตระเนนะพะยะเตยังกังโกตะนิปิสงตอดีลังโกจิตยากวาตองโกทีละตอญัตติโกตาตุกังกัตตวาเพียงญัญสวาปิยฤอัปปมะเนนะปะมิมะลิยอมะโพมะสะเพียงญัตตอตะติเตยังภิตัปปะกิสานีอะลองสงตอปิเวกิสะปันตะญะโตกอตัมปะติจะกุสีกองกะปิเปสงอออัตถุโตปะไญจะวาสีกองตะติ အလုံးတရားနိုင်အောင်နော်ဒီနေ့သံဃာတော်နှစ်2586ခုနှစ်ကောဇာတကရီ1386ခုနှစ်ကဆောင်းလာဇန်3ရက်ခရစ်နှစ်2024ခုနှစ်မေလ10ရက်အောက်ကြတင်ညရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်မြန်လန်းခုနှစ်ပိုင်း6ဘလုံးမှာရှိတဲ့ရတနာအောင်မြင်ကျောင်းတိုက်တွင်မှာ ဒီနေ့ညတော်ဗန္ဒနာတရားမှုပဒတာတာမြေနိဗ္ဗာန်လို့ဖြစ်
Zero Varia Yahoo Yajan Lensai. You go to Palido, Takani Bama Shire. Anuroda, Ma Witaka, those Rashire, Arito Gutaza, Semiro. Mimia Tudu, Dwigong, Kongsini Bibio, Diana Jayao. Mimia Tudu, Dwigong, Adiana. Mimia Tudu, Dwigong. Mimia Tedu, Drogonis. မြင့်မြတ်တဲ့သူတော်ကောင်းတွေရွေးပြီးဆိုတော့တွေးကောင်းမှတွေ့ပြောစမီဆိုရင်လည်းပြောကောင်းမှပြောလုပ်ပြီးဆိုရင်လည်းလုပ်ကောင်းမှလုပ်တယ်မမြင့်မြတ်တဲ့သူတော်ကောင်းမဟုတ်တဲ့သူတွေကတော့တွေးပြီးဆိုရင်လည်းတွေးရမကောင်းတော့ပြောပြီးဆိုရင်လည်းပြောရမကောင်းတော့လုပ်ပြီးဆိုရင်လည်းလုပ်ကမကောင်းတော့ပြင်းမြတ်တဲ့သူတော်ကောင်းတွေမှာတော့တွေးတယ်တွေးတယ်ရကောင်းတော့တမန်သင်္ကပ္ပဖြစ်တော့ မမကံကံကြံစီတဲ့အတွေးမှန်တော့တမဝါစာမကံတဲ့ပြောတွေဖြစ်တယ်တမကမ္မတမကံတဲ့အလုပ်တွေဖြစ်တယ်စသည်စသည်ဖြစ်ပေါ့ဆိုတော့မြင့်မြတ်သူတို့ရဲ့အတွေးကောင်းဒီလိုကောင်းစီပြီးပြီးတော့တရားနာကြရအောင်အနုရုဒ္ဓမဟာဝိတကတုအလုံးမြင့်မြတ်တဲ့ရှင်နုရုဒ္ဓဆိုတာမရှိစကားမကြားရဆိုတဲ့ရှင်နုရုဒ္ဓတွေးတဲ့အတွေးတွေ ဣမြတ်တေသူတော်ကောင်းတွေ့တဲ့အတွေ့ကောင်းတွေအဲ့ဒီတရားစေနောနာကြရအောင်ဒီတရားမောင်းမိနန္ဒနန္ဒဘာဝရှိကိုကြရအောင်သုဗုဒ္ဓဂေါတောမင်္ဂမျောကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာတမ္မဂေါတောမင်္ဂမျောကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာ သံဃာကုံတော်မင်္ဂမျောကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာဒီဝါကုံတော်မင်္ဂမျောကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာဆရာကုံတော်မင်္ဂမျောကုသိုလ်မြတ်တို့ရှိခိုးပါ၏ဗျာ တော်တော်လုံးကြောင့်ကြောင်းတော်ကောင်းအပေါင်းတို့တော်တော်တရားနာနေကြပါတယ်များတက္ကရာမအပေါင်းတော်ကောင်းတို့ဒုံမီတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါတယ်ဆိုတဲ့တင်တော်ရှင်ပြိတ္တအပေါင်းတို့သည်ပင်စန္တန်တကုတံဘုရားကောင်းတရားကောင်းတက္ကရာကောင်းတည်းမိဂုံဖကောင်ဆရာသခင်ကြီးဆိုရှင်တို့ဤ ချက်တာရေဒီရပုံနဲ့ထိုင်ကြည့်တော့တရားနာကြအမြတ်သူတို့၏အတွေ့အကြုံအနုရုဒ္ဓမဟာဝိတက္ကတုတ်ဝိဘာလိတော်မှာဘယ်လိုဟောတာလဲဆိုရင်ဤကံသမယံဘဂဝါဘဂေတုဝိရတိဤကံသမယံဘဂဝါဘဂေတုဝိရတိသူတုမာရကီရီဤကံသမယံကတော်ဘာလို့ရှိကဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီဘက်ကီတုဘက်ကတိုင်း တုတုမာရကီတုတုမာရကီတုတုမာရကီမြို့မှာမြတ်စွာဘုရားရှင်ကိုရောမြတ်တုတုမာရကီမြို့မှာတရင်သုံးတယ်တဲ့ဘိမေဘိယဖြစ်တဲ့ဘိဒလကတော်ဆိုတာရှိတယ်အဲ့ဒီတော်မှာတရင်သုံးတယ်အဲ့ဒီတော်မှာမြတ်စွာဘုရားရှင်ကိုရောမြတ်တရင်သုံးနေလို့အရှင်တို့ကမထင်ရလဲစီတိတိုင်းမှာတရင်သုံးတယ်တဲ့မြတ်စွာဘုရားရှင်ဒီတော့နေတဲ့နေရာနေဆိုလို့ရှိရင်တော့အရှိဝါတော်အရင်လို့ခေါ်တာပေါ့ စိတ်ကြီးတဲ့အရာချင်းကပြီးတော့စီတီတိုင်းမှာတရင်သုံးတဲ့တပါးတဲ့တယောက်တည်းခင်အောင်နေတဲ့ရှင်တို့ကမထင်ရဘူး။သူကစဉ်းစားတယ်အရှင်တို့ကပဋိစ္စရသန္တနာမှာလွန်ထင်ရှားတာဟုတ်။အဲဒါဆိုမြတ်စွာဘုရားရှင်ကိုရောမြတ်တဲ့ဆွေလို့ရှိတဲ့ဤကိုယ်လေးပေါ့။ဤကိုယ်ဝင်းခွဲတယ်။ရှင်တို့ကတော့ရှင်အာနန္ဒာတို့ရှင်ဘကုတို့ရှင်ကိမိလာတို့ရှင်ဒေဝရတ်တို့
စသည်စသည်ဖြင့်အတူတူတောထွက်လာကြရှင်တို့ရာတို့အတိအတိရှင်တို့ရာဆိုတာမရှိစကားမကြားရဆိုတဲ့ရှင်တို့တို့ဘုဒ္ဓကရားသွားပြီဆိုလို့ရှိရင်ကုသိဏရေခုံသားမင်းအင်ဂျင်တော်မှာမြတ်စွာဘုရားပြိဋိပံပြုနေပြိဋိပနာစီရီရှိတယ်ပြိဋိပနာစီရီနဲ့ကပ်ရပြီအနုရုဒ္ဓစီရီဆိုတာရှိတယ်သောဗျာရှင်ကိုယ်တော်မြတ်ပြိဋိဗံပြုကံဤအစဉ်တိုင်းဇန်ဒီဝင်စားတဲ့အခါမှာနောက်ကနေဇန်ဒီဖလတ်သမပတ်ဒီနောက်ကနေတိုက်ပြီးတော့ဝင်စားတာအရှင်တို့တို့အဲ့ဒီအရှင်တို့တို့ကမရှိစကားမကြမ်းရငယ်တော့ကလေးဘဝဆော့တာပေါ့ဆော့ရင်းနဲ့ကလေးဆော့ရင်းနဲ့မုံပြီးတိုင်းဆော့တယ်တရှုံးတဲ့သူကမုံပြီးကြီးမုံကျွေးကြီးအဲ့တော့ဆိုရင်ရှုံးတာပေါ့ရှုံးတာတော့ဟုတ်တယ်ပြရ။နားမှာအစီပန်းဖြစ်တဲ့သူတွေသူ့ကိုပြုစုဆောင်ရှောက်တဲ့သူတွေရှိတော့အဲ့ဒီဆောင်ရှောက်တဲ့သူတွေအိမ်မှာမဟုတ်သွားယူရှုံးလိုက်မဟုတ်သွားယူလိုက်ရှုံးတဲ့အတွက်ပုံတွေပြေးလိုက်တခါဆက်ဆော့ရှုံးလိုက်အိမ်ရမဟုတ်သွားယူအဲ့လိုဆိုရင်လည်းနောက်ကြတော့အိမ်မှာအမေစီမှာမုတ်ကမရှိတော့မုတ်ကမရှိတော့ဆိုတော့လာပြီးတော့မုတ်လာတောင်းတဲ့သူသူတောင်းခိုင်းတဲ့သူပေါ့လေသူနာမှာသူ့ကိုဆောင်ရှောက်တဲ့သူတွေသူကဘောတောင်းတန်းခိုင်းတာဆိုတော့အမိဖြစ်တဲ့သူကမရှိတော့ဘူးလို့ပြောလိုက်တယ်။ဟုတ်မရှိတော့ဘူးလို့ပြောတော့အဲ့မရှိတော့ဘူးဆိုတဲ့စကားကိုကြားတော့သူကသူ့အမိဒီလိုမှားလိုက်တာကြားပြီးတော့အဲ့ဒီမှားခိုင်းလိုက်တဲ့သူသူစီးခိုင်းလိုက်တဲ့သူကသူကဘာပြောလဲအဲ့မရှိဆိုတော့အဲ့မရှိမှုပေးနိုင်တယ်။ဟောခိုင်းတဲ့သူကလည်းကြောက်တော့အမိဖြစ်တဲ့သူကသူကပြန်ပြောမရှိမှုပေးလိုက်လို့ပြောတယ်ဆိုတော့အမေဖြစ်တဲ့သူကဩငါသားလေးရသူကချမ်းသာတာကိုအလုံးချမ်းသာတော့မရှိဘူးဆိုတဲ့စကားကိုမကြောက်ဘူးမရှိဘူးဆိုတော့ဘာမှမသိဘူးတို့လက်ထက်မှာမဆန်မရှိဘူးဆိုသိတာလေစားစရာမရှိဘူးသောက်စရာမရှိဘူးနေစရာမရှိဘူးဝယ်စရာမရှိဘူးသိတာသူကဘဝတစ်ခုတော့ကောင်းဖို့ပြုထားတာမရှိစကားမကြားပါစေနဲ့ဆိုပြီးအဲ့လိုကောင်းဖို့ပြုထားမရှိစကားကိုမကြားအဲ့ဒါတို့ဆရာကြီးတွေဆရာလေးတွေတို့အဖွဲ့တွေဘုရားရှိဘောကြီးအောင်မြင်တင်တော်ကြီးနေစီကြီးတဲ့ဖို့အတွက်မရှိစကားမကြားပါစီနဲ့ဆီဆိုလာ။အဝကမာရီသူစရာတန်းစရာတွေရွှေငွေတွေအများကြီးပေါ့ကုသိုလ်တွေပြုဘုရားစာရေးရုပ်ပေါ့တရားတွေမှတ်။မရှိစကားမကြားပါစီနဲ့လည်းသူကကောင်းဖို့ပြုထားတာဆိုတော့ဘုရားတောင်းပိုင်တော့အမင်းဖြစ်တဲ့သူကမရှိဘူးလို့ပြောလိုက်တာမဟုတ်မရှိတော့ဘူးပြောတာအဲ့ဒါမရှိဘူးထည့်ပေးလိုက်ရေးဆိုတော့မရှိတာကိုတော့မသိတာမသိတာဆိုအမင်းဖြစ်တဲ့သူကမရှိတာသိအောင်ဆိုပြီးတော့အိမ်မုတ်ထက်တဲ့ကျုပ်ထဲမှာမုတ်ထက်တဲ့အိမ်မုတ်ထက်တဲ့ဘူးပေါ်လေအဲ့ဒီထဲမှာဘာမှထည့်မပြီးလဲပဲဒီတိုင်းပြေးလိုက်တာအဲ့ဒီအချိန်မှာအဲ့ဒီဝင်းကျင်မှာရှိတဲ့လက်ထည့်ရွာဆောင်ဆက်တည်မျိုးဆောင်ဆက်တည်တိုးဆောင်နဲ့တောင်ဆောင်နဲ့အဲ့ဒီတော့မရှိတဲ့လက်ထည့်အကုန်လုံးခေါင်းခဲတယ်တဲ့လက်ထည့်ဘာဖြစ်လဲဆိုဒီကလေးရဲ့ပါရမီထူးထူးခြားခြားဖြည့်ထားတာကောင်းမှုတွေလုပ်ထားတာဖြစ်တဲ့အတွက်အဲ့ကလေးရဲ့အဲ့ဒီဘုံဘူးထဲမှာမုတ်ဘူးထည့်ပြီးထည့်မပြီးအဲ့ဒီနတ်တွေအကုန်လုံးခေါင်းခုနှစ်စိတ်ကျွဲပြီးတည်မယ်ဆိုဘယ်နတ်မှာခေါင်းခုနှစ်စိတ်ကျွဲပြီးတော့အတည်မခံခြင်းအတည်မခံခြင်းတော့ဒီကလေးရဲ့နတ်တွေဆိုတာအများကြီးစကြဝဠာတိုင်ပေါ့နတ်ပြမှာပေါ့အများကြီးရှိဒီကလေးရဲ့ဘုံဘူးတွေသူဘယ်လောက်စားနိုင်မှာမလို့အဲ့တော့နတ်ဩဇာကြီးနတ်တုတ်တာတွေထည့်ပြီးတယ်သတ္တုတ္တရီထည့်ပြလိုက်တော့အထဲမှာဘုရားပြည့်သွားအဲ့ဒါနဲ့ဟိုကြတော့အဲ့ဒီမရှိဘူးဆိုပြီးတော့အမေကမရှိတာမသိလို့ဒီဘူးအလွကြီးကျုပ်အလွကြီးထည့်ပြလိုက်တယ်ဟိုကြတော့ဖွင့်ကြည့်တော့တစ်မျိုးလုံးဝင်းကျိုင်သွားတယ်အဲ့ဘုရားအဲ့ဒါနဲ့ဒီမှာရှုံးတဲ့သူတွေအရှိတဲ့သူတွေအကုန်ကျွေးတာအဲ့ဘုရားမကုန်ဘူးတဲ့တို့တို့ကစဉ်းစားတယ်အမေကငါ့ကိုမချစ်ပါဘူးအရင်တော့တလောက်ကောင်းတဲ့ပုံမျိုးငါ့ကိုတခါမှလုပ်ပြီးတော့မချေးဘူးတဲ့အခုသူများကိုပြရတော့မှဒီလိုကောင်းတဲ့ပုံလုပ်ချေးတယ်လို့ဒီလိုထင်တယ်တဲ့အဲ့ဒါနောက်ဆိုသူကမရှိဖို့ပဲတောင်းစာမရှိဖို့တောင်းစာလဲအမေကအဲ့ဒီဒီတိုင်းခွက်လို့ပေးတယ်အမေကသူ့ဘုံကံကြောင့်တတရားအဲ့ဒီအချိန်မှာဘုတ်တီထည့်တယ်ဘုရားတို့ဘလို့ဘုံကံရှိမရှိဘာအင်းမေးစီသွားတောင်းလိုက်ခွက်လူကြီးထည့်ပေးလိုက်ခွက်လူကြီးထည့်ပေးလိုက်အဲ့ဒီမှာပါလိမ့်ရှိတယ်ကျိရနာတွေရောက်နေမလားကိမ့်မုံတွေရောက်နေမလားမလာ ਈ တဲ့ချက်တွေအဲ့ဒါသူကမရှိစကားမကြားမရှိမှုပဲကြိုက်တယ်အဲ့ဒီမရှိစကားမကြားဆိုတဲ့အနုရောဓကတော့ယဟန်ဖြစ်တယ်ပေါ့လေအခုတရားကျင့်နေတဲ့
tu ada dole mah bida laga, tu mah biasa biasa terindu ni ni, tu asih walau aja mah terindu. Terindu ini ni tu asenah, tu sura tora macam bido abi, sejauh tora macam bido itu kerana naga yang nama cete. Tu apa lu senah leh sah, dia oke. Sini aja, cinta bila, tu udah kenyang bila, seni dulu lah senjara, belum senjara sih. Di logo dulu ada yang hal, lu ni tu bogo ada, biso ni ni, logo dulu ada yang hal, lu jitu bogo tu, biso ni bulu tu lu senjara. Tapi macam mana? Logo dulu ada yang kuwa, mesti yang meliwa, puliwa, ni macam mana? Arah, lu ni bogo tu ada biso ni, lu jitu tu tu macam ni bulu. Tak mimpi ada tu solo, aduia le mimpi ada apa, no? Aduia le mimpi ada, adui mimpi biasa, no? Abio ale lagi lo, mimpi ada apa? Tuah, senja di, tuh ni tuah tuah biro, senai guru lah, belum dah siap di, senai guru lah belum dah siap le sen, apa senai guru lah, le tuah dia pas senor lah mesti mimpi, yang tu bina apa mah? Perma waru mabe, tama pasi bayasi. Di loger sejauh la day bound tahu tujuh jenai zansi. Perma di dalam. Soan itu dewa segu opini. Ari adinya aku cici gede tuah. Senor orang beriya, tapi mana tuah? Siapa nama si dewi? Teri lo si naibul rata tuah, lo si naibul rata tuah siapa? Belum siapa? Masih dari mula. Jangan di aduh tapi senjata dulu ini masih amigo nona, nampak si ni juga masih tiba sahaja penyembuh. Adi tiba sahaja penyembuh, tetang tu logar aku ni naik zaman ni, logar tetang ni naik ni. Nah, tetang tu logar aku ni naik ni, tapi jangan di matu masuk rumah ni aduh barai ni. Milyar je masih benda, tadi le jenuh tak nama, tinggi le, orang orang yang lecik le, tadi yang lecik. Sebenarnya dari bola, tapi ramah, tapi ramai kodi bukannya masih ini le, sekarang itu kudo, ayam si di pih, kau sah tinggi ni le, sebenarnya tinggi ulo jauh masuk, sekarang tinggi ni le. Di luar bayar le, jenuh ya semua, tanah tinggi dobi masukan buih, adoh dia ramah, melukai mati bu. Jangan nama dia Dewi lo tidak susu. Di lo tu dah nama, dona orang le si de, tadi le si de. Di lo pun dia bani ni, tu dia tu dia ni bani hubo. Ado dia ni bukan dia hubo. Alu jauh. Siapa pun ramu dia ni kabar dia le si. Sembian nurul dah, sembian nurul dah, sembian. Sembian tu ini dia kata, mahdi tu tapi senjata nurul ini masih amigo, nonet nampi sih net tu dia masih. Tiba zaku begini pun tetang tu langgar aku, mana ide lu? Sembian ya sih mah di luar ni dah, sembian dah nama mana pun ide lu, apa pun ide lu. Apa cina ni? Tapi apa cina ni? Langgar tetang lu cina ni. Kubeji ni dia macam mana? Di mana sih? Dulu lor lagi ni show video tahunan ni deh, tahunan-tahunan lor ni deh mana mula mukabun lah. Jadi ayat mana mah mana pun ni dah deh, dapat dicat. Tuah coba, sejauh tu dulu ini masih amigo, nona, nampak sih ni tu deh, nampak sih tiba sahaja opini ni, tahunan lor kalah tu biru, ni nampak sih deh ni, dapat dicat. Hello, kini ramu ga sembian ya tanda ma mana kini ramu? Ayi mana aku kuat kain dah? Hah, nampak dia mana? Kalau gua ngaji anu lalu dah sembian ha, hari matu masuk lola gurian ya atuk. Mili aja masih bener, tadi leh. Karena gua le bukanya masih ni ini deh. Siapa le tu le tu ayam makan so tinggi biru tanah. Jilu jangan ni dah, tetan nama si pianu yang outer zat ni dah, le si di pianu ni dah. Tapi macam ini mana pianu ni surah si dia no, si ni aku ni cukup surah tu ramal wira. Jadi rasa mahu ni biasa rasa ini kena kena main ni segelok. Turi ni le, wini tali utam biru, anak mana si nadi jali pun biru, wini tali utam biru. Masuk naik buru, masuk je buru, telan telan jam masuk je dah. Pulau Sulawesi, Padi ni, Landai di,
ရဟန်းသိတိဆိုတော့ပရိယလည်းကျန်းတယ်လက်ကလည်းကျန်းတယ်ကျန်းတော့အဲ့နေရာကျတော့စိတ်ကအရောက်လွယ်တယ်အရောက်လွယ်တော့ကိုယ်အတွေးပွင့်တော့ဘူးတဲ့နောက်ဆိုလို့ရှိရင်စိတ်နာသီလာလေးတာပို့တာဟိုရောက်ပြီးတော့တို့ရောက်တောင်ရောက်တို့စိတ်ကဖြစ်တယ်တကယ်ကုစင်မဘောဓိမြတ်ဆရာကြီးခန္ဓာဝင်ချတာကုစင်ဆယ်ရဲ့မြောက်ဆယ်ရဲ့မြောက်မှာခန္ဓာကိုယ်ကုဋ္ဌိပို့တာတို့တာဘာမှမဖြစ်ဘူးနော်တကယ်သူတော်စီအရိယာပုဂ္ဂိုလ်ကြီးပေါ့နော်တကယ်ပတိမြတ်ကြီးထောင်မှတန်းပြီးတော့ဒီလိုဝင်လေထွက်လေတန်းရှုလို့မရဘူးတဲ့အနာဘာနာတန်းပြီးတော့ရှုလို့မရဘူးတဲ့စိတ်တည်ငြိမ်အောင်လို့သူကတော့ပတိနဲ့လုပ်တယ်တဲ့အရန်သိတယ်အရန်သိတယ်ပတိကလည်းကျန်တယ်လက်ကလည်းကျန်တော့စိတ်ကအဲ့ရောက်စိတ်ကအဲ့ရောက်လို့တော့အတွေးပွင့်တော့အဲ့ဆိုအတွေးရောက်ရင်စိတ်နာသီးသားလေးသာပို့တော့သူကအတွေးရတော့ရောက်တော့ရောက်ဇီယောင်းလည်းသူဇီယောင်းကောင်းလားမသိဘူးအစဉ်ပြေလားမသိဘူးအယောင်းဝဲရှုံးမြတ်ဝယ်မဲ့ဟာယူမဲ့ဟာကိုယူမဲ့ဟာပြန်ရောင်းအောင်မဲ့ဟာစသည်ရှိတာပေါ့နော်။တခြင်းဆိုတဲ့သူတခြင်းဆိုတဲ့အာယုံပေါ့။ရုပ်ရှင်ရတဲ့သူရုပ်ရှင်ရတဲ့အာယုံပေါ့။စီဝိုင်းလုံးတဲ့သူစီဝိုင်းလုံးတဲ့အာယုံပေါ့။ဟိုရောက်တည်ရဟိုတွေ့တည်တွေ့။သူစိတ်ကိုသူပိုင်နေ။သူစိတ်ကိုသူကပိုင်နေပြီဆိုလို့ရှိရင်စိတ်နဲ့တည်ပြလေးထားရုံနဲ့မရောက်ဟိုရောက်ပြီးရောက်ဒါကြောင့်ဘာမှလက်ထဲပရိမပိုင်တာမှလက်ညှိုးနဲ့တမ်းပါလေးနဲ့ဒီလိုထိပြီးတော့ပရိစိတ်နဲ့ပုံစံနဲ့အရန်သေးကြီးအရန်သေးကြီးဒီလိုဆိုရင်ဒါမှမဟုတ်ဘုဒ္ဓတရဏဂိသံမိဓမ္မတရဏဂိသံမိတဂံတရဏဂိသံမိဒီလိုဆိုမယ်။၂၄ပစ္စည်းဆိုကြပါစို့။ဟိတုပစ္စည်းရောအာရမဏပစ္စည်းရောအဓိပတိပစ္စည်းရောတစ်လုံးစီတစ်လုံးစီချပြီးဒီလိုစိတ်ကစိတ်ကတဉာဏ်ရောက်။စိတ်ကတဉာဏ်ရောက်ရင်ကိုယ်စိတ်ကခိလေသာပွင့်တော့အတွင်းပွင့်တော့အတွင်းဆိုးတယ်ပွင့်တော့ရင်းနေတယ်ရင်းနေတယ်ဆိုလို့ရှိရင်ကိုယ်စိတ်ကိုနည်းနည်းပိုင်နည်းနည်းပိုင်တော့ခိုင်းကျင်တာခိုင်းလို့ရတယ်။ပိုင်ရင်ခိုင်းလို့ရတယ်နော်။ပိုင်ရင်ပါဖြစ်တယ်မပိုင်ရင်ခိုင်းလို့ရပါမလားဆိုကြပါစို့ကိုသားလေးတွေတပီးတွေကိုတပည့်တွေရှိတယ်ကိုသားကိုတပီးတော့တခါတခါဟဲ့ဘိုးကျေမလုပ်နိုင်စမ်းတော့ခိုင်းတာတကူလုပ်တာတကူမပိုင်ဘူးကွာတခါတခါကိုတပည့်တွေတော်တော်ပိုင်တဲ့တပည့်တွေရှိတယ်တော်တော်ပိုင်တဲ့ကိုစီမရှိတဲ့ဝန်တန်းတွေရှိတာပေါ့နော်ပိုင်တော့ဟဲ့မလုပ်တဲ့စတန်လို့စင်မပြေစင်မပြေတယ်လို့သူအဆုခံမယ်သူလာကရှော့မယ်လုံးဖြုတ်ခံမယ်ဒါမျိုးတွေရှိတာဟုတ်ရှိတော့ပိုင်ရင်ခိုင်းလို့ရတယ်မပိုင်ရင်ခိုင်းလို့ရပါမလားမရအောင်အဲ့လိုပဲတို့စိတ်နဲ့ပိုင်ရင်ခိုင်းလို့ရတယ်ဦးစင်ပိုင်ရင်ဦးစင်စိတ်ခိုင်းလို့ရတယ်ဝိတုဒ္ဓိဖြစ်နေတဲ့စိတ်ဟာအဋ္ဌိဖြစ်တယ်တဲ့ဝိတုဒ္ဓိဆိုတာစင်ကြယ်နေတဲ့စိတ်ပိုင်နေတဲ့စိတ်အဲ့ဒီစိတ်ဟာအဋ္ဌိတကူဖြစ်တယ်အစားလေးလိုချင်တာပေါ်သွားမယ်နော်တရားထိုင်ခြင်းလေးလိုချင်တာပေါ်သွားမယ်အချမ်းရည်လေးလူချင်းလာပေါ်တော့ဘာဖြစ်လို့လဲပိုင်းနေနော်ပိုင်းရင်ခိုင်းလို့ရမပိုင်းရင်ခိုင်းလို့မရတို့ဆရာလေးဒီဇီရီတဲခြင်းနဲ့တည်လူချင်းနဲ့အကြီးလှုပ်ခြင်းနဲ့ပိုင်အောင်လို့ဥစဉ်လို့လည်းပိုင်အောင်လို့ဆရာလေးနဲ့ပိုင်အောင်လို့ဘသူပဲဖြစ်ဖြစ်ကိုပိုင်းရင်နိုင်တယ်မပိုင်းရင်မနိုင်ဘူးဆိုတော့ကိုစိတ်ကိုကိုပိုင်းပြီဆိုလို့ရှိရင်နိုင်တယ်လीနော်ပိုင်မော်လို့လည်းပိုင်အောင်လုပ်တယ်ကိုစုပြီးပဲစုပြီးတော့စုမနေနဲ့ပိုင်မော်ကြီးပိုင်အောင်လုပ်ရမ်းပိုင်ပိုင်မော်လို့ပိုင်ပြီဆိုလို့ရှိရင်နိုင်တာပေါ့မပိုင်တဲ့သူကြတော့မနိုင်နော်ဆိုတော့ကိုစိတ်ကိုကိုပိုင်ပြီဆိုလို့ရှိရင်ဟဲ့စိတ်ကိုတည်တည်ငြိမ်ငြိမ်ထားဆိုတည်တည်ငြိမ်ငြိမ်ပိုင်သွားပြီမပိုင်တဲ့တို့ဖြစ်ရစိတ်ကသာနာသီးပြားလေးကိုပို့ခိုင်းတာလားတို့ကြနာသီးပြားရောက်လဲတွဲရောက်တော့ဖြစ်ဖြစ်ဆရာရည်သူတလားတလားလာတဲ့အဲ့ဒီပတိနဲ့တည်းစိတ်ကိုငြိမ်အောင်စိတ်ကိုပိုင်အောင်လုပ်လိုက်ရတယ်အဲ့လိုငြိမ်သွားပြီဆိုတော့အနာပါနသတိပြထားပြရှိရပြီးတော့မှဝိပဿနာဆက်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 ရှုသွားတယ်ဆိုတော့ဆရာရည်ဒီလိုမိန့်ပေးတယ်ဆိုတော့ဆရာရည်တို့အဆင့်တော်ဒီလိုလုပ်ရတယ်ဆိုရင်တို့တို့အဆင့်ဆိုရင်လည်းတမာတိမြတ်ရင်ရအောင်လုပ်ဖို့ဘလို့အခုလည်းတို့ရလားတို့တအဓိကရဖို့ဒီဓမ္မယုံနဲ့တို့တွေလာတယ်ဘုဘကလာလဲရောက်တာပဲကိုချင်းရလာလဲရောက်တယ်ဟိုဘေးဘက်ကလာလဲရောက်ဘေးဘက်ကလာလဲရောက်ဖို့ပဒနာနာတက်နဲ့လောလောလက်နဲ့လောလောမန်းနဲ့ရောက်ဖို့ပဒနာအဓိကတို့အစိတ်ကြည်ကြည်ရင်လားစိတ်တည်ကြည်ရင်တမာရီမဆိုတာပေါ့တမာရီရကြတာစိတ်တည်ကြည်ဘလို့နည်းနဲ့ရရရဖို့ပဒနာဝိပဿနာဉာဏ်ရင်းကျင်တယ်ဘလို့နည်းနဲ့ရရရင်းဖို့ပဒနာဘယ်နည်းစနစ်နဲ့ကျင့်ကြည်အဓိကရဖို့ပဒနာဒိဋ္ဌိနဲ့ဝိသိကိစ္စပြုတ်ကျင်တယ်သောတပန်ဖြစ်ကျင်တယ်တဂရကနာဂယန္တအစစ်ကြီးဖြစ်ခြင်းနဲ့နော်ပြအောင်ကြိုးစားတယ်အဲ့ဒီအစစ်ကြီးရတာမရတာအတားကိုစိတ်ကိုနိုင်တယ်ကိုစိတ်ကိုပိုင်တယ်တော့တို့တော့ဟုတ်နိုင်တယ်စိတ်ပိုင်တယ်စိတ်ရအပင်မသွားတော့ဘူး
နိုင်နေတဲ့စိတ်ပိုင်နေတဲ့စိတ်ရဆင်းရဲဒုက္ခစီဆောင်းထုံးမစင်းတော့အထက်ပဲတက်ချင်တော့လေမနိုင်သေးတော့မပိုင်သေးတော့သူ့ရဲ့လျှောက်တော့ဖြစ်တာပေါ့သူ့ရဲ့လျှောက်သွေးဖြစ်တာပေါ့မနိုင်သေးတဲ့လူမပိုင်သေးတဲ့လူမှန်သမျှဒီတိုင်းဥစဉ်မနိုင်ဥစဉ်မပိုင်ဆိုဥစဉ်ဒီတိုင်းဒီမှာတရားတန်နေတဲ့သူတွေမနိုင်ဥမပိုင်ဆိုတဲ့ဒီတိုင်းနော်နိုင်တဲ့သူကပိုင်တယ်မနိုင်တဲ့သူကမပိုင်နိုင်တက်တယ်လည်းနိုင်အောင်လုပ်ကြကိုယ်စီကူတဏှာနဲ့ထားနိုင်ပြီဆိုရင်နော်ဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ဝိပဿနာရှုရဲ့အစစ်ကြတော့တမာတိအာကောင်မှာတစ်စက်တစ်စက်ကြည့်ရမှာတမာတိအာမကောင်မှာလည်းဝိပဿနာတန်းရှုရင်အစစ်မကြည့်တမာတိရမှာတမာတိရဖို့ဆိုတာလဲစိတ်တည်ကြည်ဖို့တည်ငြိမ်ခြင်းဖြစ်ဖို့ဆိုတာလဲတန်းရဖို့လွယ်လို့ဒီကစိတ်တည်ငြိမ်အောင်ကြိုးစားဖို့နော်ပရိစိတ်လူတည်ငြိမ်တည်ငြိမ်ဘုရားစာရုပ်လူတည်ငြိမ်တည်ငြိမ်ဘလို့ပဲဖြစ်ဖြစ်ပေါ့အဘိဓိမေဆရာကြီးရတယ်သူအဲ့လိုကြိုးစားတယ်လို့အမိရှိတူများနဲ့တို့ဘယ်လိုကြိုးစားရင်အဆင်ပြေမလဲအဆင်ပြေတဲ့ပုံစံနဲ့ကြိုးစားဖို့နော်အဓိကဘန်းနဲ့ရဖို့ပဲဒီမှာတော့ဘန်းနဲ့အရှင်ဘုရားအရှင်သာအရှင်ဘုရားသာရိပုတ္တရာငါသည်အထူးသဖြင့်စင်ကြယ်သောလူတို့၏မျက်စိအမြင်ကိုလွန်သောနတ်မျက်စိနဲ့တူသောမျက်စိဒီပါစကုအဘိဉ္ဉ်ဖြင့်တထောင်သောလောကရကိုမြင်နိုင်တယ်ဒီလိုအကျံဖြစ်တယ်လို့အရှင်ဘုရားရဲ့တဏ္ဍာမှာဖြစ်နေတာအရှင်ဘုရားမာနဖြစ်နေတာဘာဖြစ်နေကြလဲလဲနောက်အရှင်နုရုဒ္ဓကိုရှင်သာယောရာကိုရောမြတ်ကြီးကငါရှင်နုရုဒ္ဓတဲ့ငါဒီမတို့မစုံလုံးလာကိုအာထုတ်ငါလုံးလာဝရိယနဲ့ကြိုးစားအာထုတ်ပါတယ်မိနှျောခြင်းမရှိတဲ့တတိနဲ့ထင်ပါတယ်လုံးလာဝရိယနဲ့ရှိတဲ့တတိနဲ့ရှိတယ်နောက်ကိုယ်ဒီပူပန်ခြင်းမရှိရင်ရည်တဲ့စိတ်ဒီတခုလေးသောအာယုံမှရှိတဲ့စိတ်ဒီတည်ကြည်နေတယ်။ကောင်းစွာတည်ကြည်ရဲ့လို့အဲ့လိုကြံစည်နေတာနဲ့အရှင်ဘုရားရဲ့တဏ္ဍာမှာတင့်တန်တာမှာစိတ်ကြံ့မဲ့ခြင်းဥဒ္ဒစ္စဖြစ်နေတာ။ဥဒ္ဒစ္စ။ဗါရဲ့လေ။ဥဒ္ဒစ္စ။နံပါတ်၁ကမာနဖြစ်နေတာ။နံပါတ်၂ကဥဒ္ဒစ္စဖြစ်။ဥဒ္ဒစ္စဆိုတာစိတ်ကြံ့မဲ့တာပေါ့နော်။ကြံ့မဲ့။နောက်ငါရှင်သူတို့တာတဲ့။အဲ့လိုဖြစ်နေပါရင်လည်းငါဤစိတ်ဒီတဏှာတိတိပြည့်မဆွင်လန်းမှုရဲ့အသောတရားတို့မှမလွတ်ကင်းသည်လို့ဒီလိုအရှင်ဘုရားကြံစည်နေတာအရှင်ဘုရားရဲ့တန်တာမှာပြီးတော့မှတန်တရားကုတ်ကုတ်စတွေဖြစ်နေတာတန်တရားကုတ်ကုတ်စရဲ့စိတ်ပြန့်လွင့်တဲ့ဥဒိစ္စရဲ့မာနဘဏ္ဍပသုံးပါအဲ့သုံးပါဖြစ်နေတာလို့ရှင်သာယဘုရားကတော့မြတ်ကြီးကအရှင်တို့တို့ကပြောတာငါရှင်အားတိုက်တော့ပါတယ်တောင်းပန်စကားပြောကြလို့ပါတယ်ငါရှင်တို့တို့ကမိမိတဏ္ဍာမှာဖြစ်ပွားနေတဲ့အဲ့ဒီမာနရဲ့ဥဒိစ္စရဲ့ကုက္ကုစ္စအဲ့ဒီတရား၃မျိုးတို့ကိုပယ်ပြီးတော့ဒီတရား၃မျိုးလုံးတို့ကိုနှလုံးမသွင်းမှု၍အမြိုက်နိဗ္ဗာန်တက်ကိုမိမိစိတ်ကိုပို့ဆောင်စေခြင်းပါတယ်ဒီလိုအထုတ်ပါဆိုပြီးတော့ကမ္မထံပေးလိုက်တယ်ရှင်သာယဘုရားကိုရောမြတ်ကြီးကရှင်တို့တို့ကိုကမ္မထံပေးတယ်အလုကမ္မတံကိုပြီးပြီးတော့အလိုကျူစာအထုံအလိုကျူစာအထုံရင်းနဲ့အရှင်တို့ကပဋိညာကြီးကကမ္မတံကိုသင်ယူပြီးတဲ့နောက်ပိုင်းမြတ်စွာဘုရားရှင်ကိုပန်းချာလျှောက်ထားပြီးတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်စီဒီတိုင်းသို့သွားရောက်ခါအဲ့ဒီစီဒီတိုင်းမှာမြတ်စွာဘုရားတရေသုံးတော်မူတဲ့နေရာမှာနေရာတွေတွေ့လိုက်မှဆိုအရှိဝါလို့အရမှာတပည့်တော်နေထိုင်တော်မူပါမယ်ဘုရားဗန္ဒီမဂောဘုရားရှင်တော်မူသောမြတ်စွာဘုရားအရိရှိဝါသောအယမတပည့်တော်တရားအားထုတ်ပေဘုရားအဲ့လိုတရားအားထုတ်လိုက်တာ35ရက်ကာလပတ်လုံးမအိမနေမင်းနဲ့ဈဉ္ဇံသွားလိုက်တရားထိုင်လိုက်လမ်းလျှောက်လိုက်ဈဉ္ဇံသွားလိုက်အဲ့လို15ရက်တရားအားထုတ်တယ်မအိမနေမင်းနဲ့အားထုတ်တယ်အဲ့လိုတရားအားထုတ်နေတဲ့ငမရတရားအားထုတ်နေတဲ့ဓာတ်ချက်ခြင်းစွာသိစက်တဲ့အခါမှာပင်မနှွန်းနေပြီးတော့နှွမ်းနေတဲ့ပင်မနဲ့ခန္ဓာကိုယ်ရှိပြီဖြစ်ရခန္ဓာကိုယ်ပြမန်းပြီးတော့ဝေယုံတစ်ခုရဲ့အောက်မှာခိတ္တအပန်းဖြေထိုင်နေတယ်ဒီနောရုဒ္ဓမထေရကြီးနော်ဝေယုံတစ်ခုရဲ့အောက်မှာပြမန်းသွားပြီ15ရက်လောက်တော့ရှုပ်ကျင်တာဆိုတော့အဲ့မှာထိုင်နေတဲ့အရှင်နောရုဒ္ဓရဲ့တဏ္ဍာမှာခုနကဦးစင်းပြောလိုက်တယ်မြင့်မြတ်သူတို့ရဲ့အတွေးရောက်ချမ်းပြတ်တို့ရဲ့အတွေးကောင်းတယ်အဲ့ဒီအတွေးတွေသူ့တဏ္ဍာမှာထင်ရှားဖြစ်ပေါ်လာတယ်တဲ့အဲ့ဒီတွေ့တယ်ရပါလဲဆိုရင်နံပါတ်1ပါဠိလိုတော့မပြောတော့မြန်မာလိုပြောတာပေါ့ဒီလောကဤလောကတရားတရား၉ပါးသည်အလိုနည်းသောလူခြင်းမှုအိတ်တာတဏ္ဏမရှိသောပုဂ္ဂိုလ်ရဲ့တဏ္ဏမှသာပြည့်စုံနိုင်တယ်အလိုကြီးသောပုဂ္ဂိုလ်ရဲ့တဏ္ဏမှမပြည့်စုံနိုင်ဘူး
မတိပါဖူလီပါနေတယ်အဲ့တော့လောကုတ္တရာတရား9ပါးလို့ခေါ်တယ်နော်အဲ့ဒီလောကုတ္တရာတရား9ပါးအလိုနေတဲ့သူတွေအလိုနေတဲ့သူတွေအလိုအိဆာတဏှာမရှိတဲ့လောဘမနေတဲ့အဲ့လိုပုဂ္ဂိုလ်တွေရဲ့တဏှာမှာသာပြည့်စုံနိုင်ရဲ့အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့တဏှာမှာမပြည့်စုံနိုင်ဘူးဒါကြောင့်ကျေးဇူးတော်ရှင်မာဝရိပြန်ဆရာတော်ပြန်ရင်ခဏခဏမိတ်နေမလိုခြင်းဒီရလေမရှာတဲ့ရှာရင်ကြားတယ်မမျောနဲ့မျောရင်ချော်တယ်မတွေးနဲ့တွေးရင်ဝီးတယ်ဆရာပြန်ကြည့်လို့ပြန်မရှာနဲ့ရှာရင်ကြားတယ်မမျောနဲ့မျောရင်ချော်တယ်မတွေးနဲ့တွေးရင်ဘာဖြစ်တယ်လဲမတွေးနဲ့တွေးရင်ဝီးတယ်တွေးလို့ဝီးလို့တူအစိတ်ကသမာဓိရမရအောင်လို့တွေးလို့ဝီးလို့ပေါ့တရားနဲ့နော်မရှာနဲ့ရှာရင်ကြားတယ်မရှာနဲ့ရှာရင်ကြားတယ်ဆိုတာဘာပြောတာလဲဆိုဆိုကြပါစို့တို့တွေမျက်လုံးတွေအားနေလာပြီညလုံးတည်းအားနဲ့လာပြီဆိုတော့အောက်ကြည့်လိုက်ပြီဆိုလို့ရှိရင်ဆိုကြပါစို့အကလီပြုတ်ကြအဲဒီဟိုဟာဒီဟာလေးပြုတ်ကြနေတယ်အဲ့ဒီပြုတ်ကြနေတဲ့ဟာတွေကသူကရှာပြီဆိုလို့ရှိရင်အတင်းလိုက်ရှာတယ်နော်ဒီနားပြုတ်ကြတော့ဘယ်တော့မှလည်းမသိဘူးဒီနားနဲ့ပါလိုက်ရှာဆန်းပြီးတော့ရှာတယ်နော်မြင်လားဆိုတော့မမြင်ရှာလေးကြာလေးပေါ့ဒါမှမြင်နိုင်လောက်တဲ့ပါဝါပြန်ပန်လေးပေါ့နော်တော်ဝိပလညာလေးပါဝါမျက်မှန်ပါဝါမျက်မှန်လေးတက်ပြီးတော့ကြည့်တယ်။အော်ဒီမှာပဲဟာသွားတည်နော်။ပရမရှာလာမြင်လားဆိုရင်မမြင်ဘူးနော်။ဘာလို့လို့လဲ။ပါဝါလို့လို့။ဘာလို့လို့လဲ။ပါဝါလို့ပါ။အဲပါဝါမျက်မှန်လေးနဲ့တက်လိုက်ပြီးကြည့်လိုက်။အော်ဒီမှာဒီနားလေးတွေဟာငါကတော့မမြင်ဘူး။ငါမြင်သေးတဲ့ပါဝါမှငါမတက်တာဘူး။ပါဝါမျက်မှန်မှာမတက်လိုက်တာ။ဆိုတော့ဘာပါဝါလဲဆိုရင်သမာဓိကြီးလို့ပါဝါ။သမာဓိမရှိဘဲနဲ့လိုက်ရှာဘယ်တွေ့မလဲ။ဒါကြောင့်ဆရာကြီးကမရှာနဲ့ရှာရင်ကြာတယ်တဲ့မမျောနဲ့မျောပြီးတော့လည်းဘာလို့လဲမမျောရင်ချော်တယ်မတွေးနဲ့တွေးဝေးတယ်တွေးရင်ဝေးတယ်ဒါကြောင့်မစလို့ငားရင်ငားလာ2024တောင်းဘုရားရှင်ဆရာတော်ကအိမ်မှာဘုရားရှင်ဆရာတော်ပြည့်ကြီးရဲ့အဲ့ဒီစကလုံးလေးယူပြီးတော့ခမရလေးဆက်ပြီးတော့ဦးစင်းစီနှမ်းပို့တယ်မရှာနဲ့ရှာရင်ကြာပြီမတွေးနဲ့တွေးရင်ဝေးပြီမမျောနဲ့မျောရင်ချော်ပြီဆရာတော်ဆုံးမတဲ့စကားတန်နှလုံးသားထဲမှာကြားနေရသည်ဟုတ်ဝေးစီလွင့်နေနေပြီဆရာတော်ဤကခန္ဓာဝင်ချစီဆိုတော့အဲ့ဒီစကားတန်နေရဟုတ်ဝေးစီလွင့်နေနေပြီဆရာတော်ဤမရှိတော့ဘူးအခုတော့ရှာလည်းမတွေ့ပြီကြားလည်းမမိပြီငါလည်းတနည်းတွေ့ရပြီမမိတရားဖြစ်မတရားသွားဘူးကျင့်ကြံပွားများတက်ပြီဆိုပြီးတော့ဆရာတော်ဤကိုကုန်ပြုတဲ့အနေနဲ့ဘုရားရှင်ကြီးဆရာတော်ကဒီကဗျာလေးရေးပြီးဦးစင်းကိုနှမ်းပို့လိုက်တယ်မမေ့မှမတည်တောင်းစီရမရှာနဲ့ရှာရင်ကြာပြီမတွေးနဲ့တွေးရင်ဝေးပြီမမျောနဲ့မျောရင်ချော်ပြီဆရာတော်ဆုံးမတဲ့စကားတန်နှလုံးသားထဲမှာကြားနေရပြီဟိုအဝေးစီလွင့်နေနေပြီအခုတော့ရှာလည်းမတွေ့ပြီဆရာတော်ဤလိုပုဂ္ဂိုလ်မျိုးရှာရင်လည်းမတွေ့တော့ကြာလည်းမမေ့ပြီကြာရင်လည်းဆရာတော်ဤလိုပုဂ္ဂိုလ်မျိုးမမေ့တော့ငါလည်းတနည်းတွေ့ပြီဒီလိုသိချင်းတရားနဲ့တို့တွေလည်းတတိကြရင်မဖြစ်မနေမတွေ့ရဘူးလားတွေ့ရမှာလားတွေ့ရမှာဆရာတော်ပြန်ကြီးဟူသလိုတို့တွေလည်းဟူကြရမယ်ဆရာတော်ပြန်ကြီးနာသလိုတို့လည်းတတိကြရင်နာကြရမှာဆရာတော်ပြန်ကြီးခန္ဓာဝင်ချသလိုတို့လည်းတတိကြရင်ခန္ဓာဝင်ချမယ်တည်ရမယ်အခုတော့ရှာလည်းမတွေ့ဘူးကြာလည်းမမိဘူးငါလည်းတနည်းတွေ့ပြီမမိတရားဖြစ်အပမတ္တလို့ခေါ်တဲ့မမိတဲ့တတိတရားဖြစ်မမိတရားဖြစ်မတရားသွားဘူးကျင့်ကြံပွားများသင့်ပြီကြည့်ကြပွားများဖို့ဘလို့လားလို့လားတနေ့တနေ့လောက်ကြဟိတနေ့တနေ့လောက်ကြဒီမှာတော့အနုရုဒ္ဓဘာဝိတက္ကသုံးအနုရုဒ္ဓဘာဝိတက္ကသုံးမှာအရှင်နုရုဒ္ဓပတိစင်ကြနာမြင့်ပြတဲ့သူရဲ့အတွေ့အကြုံနံပါတ်1အတွေ့အကြုံလောကုတ္တရာတရား9ပါးသည်အလိုနည်းသောလူချင်းမှုအိစာတဏမရှိသောပုဂ္ဂိုလ်၏တဏ္ဍာမှသာပြည့်စုံနိုင်တယ်အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးတဲ့နံပါတ်1နော်အတွေ့တို့ဆိုရင်တရခေါင်းမဟုတ်တဲ့သူဆိုတော့တော်တွေတောင်တွေရှောက်ပြေးတာပေါ့လေအလုပ်အကြောင်းတွေတွေးမယ်နော်လောဘနဲ့ပတ္တတာတွေတွေးမယ်ဒေါသနဲ့ပတ္တတာတွေတွေးမယ်မောဟနဲ့ပတ္တတာတွေတွေးမယ်အိတ်တမစီယမနာလောဘတို့ဓာတ်နဲ့ပတ္တတာတွေတွေးမယ်နော်အမြတ်မကောင်းကြောင်ကိုကောင်းကြောင်တွေတွေးမယ်ပြောမယ်ဒီလိုတွေရှောက်ရှိမှာပေါ့နော်တရခေါင်းတွေရဲ့အတွေ့အကြုံသူတော်ကောင်းတွေအတွေးကောင်းဆိုတော့အတွေးရကိုကောင်းနေတော့ပြောရလဲလိုက်ပြီးတော့မကောင်းလားကောင်းလား
အတွေးကောင်းတော့ပြောလဲလိုက်ကောင်းတော့အပြောကောင်းတယ်အတွေးကောင်းတယ်ဆိုတော့နောက်ပါအလုပ်ကလည်းကာယကံအနေနဲ့လိုက်ပြီးတော့ကောင်းတာအဓိကအတွေးကောင်းဖို့ပဲလို့ဆိုရပါစို့တစုံတစ်ယောက်ညာပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်မျိုးသားပဲဖြစ်ဖြစ်ကောင်းတဲ့ရှုတော့အကြည့်ရင်ကောင်းတာပဲတွေ့မကောင်းတဲ့ရှုတော့အကြည့်ရင်မကောင်းတာပဲတွေ့အပြစ်လိုက်ဆံမယ်ဆိုရင်မြတ်စွာဘုရားတော်မှာအပြစ်မကင်းဘူးလေဘုရားရှင်တော်မှာအပြစ်ပြောခြင်းတဲ့သူတွေကအိုးသစ္စာမရှိတဲ့သူကသစ္စာတရားတွေလိုက်ပြီးတော့ဟောနေတယ်သစ္စာလေးပါးတရားဟောနေသူကိုယ်တိုင်ကျတော့သစ္စာမရှိလို့မိဘငယ်ငယ်လေးထားခဲ့တာကလေးတယောက်နဲ့ပြစ်ထားခဲ့တာအဲ့ဒါသစ္စာရှိတာလားသစ္စာမရှိတဲ့သူကသစ္စာတရားတွေလိုက်ပြီးတော့ဟောနေတယ်ဘုရားလည်းပြဿနာရှာခြင်းတဲ့သူအပြစ်ရှုတော့ကြည့်တော့အပြစ်ပဲတွေ့နော်ဘယ်သူပဲဖြစ်ဖြစ်အပြစ်ရှုတော့ကြည့်အပြစ်ပဲမြင်မှာနော်သူတို့ကောင်းနေကြတော့အဲ့အပြစ်တွေမကောင်းတာတွေရှောက်မကြည့်တော့ကောင်းတာပဲတွေးတယ်ကောင်းတာပဲကြည့်တယ်အပြစ်ရှုတော့ချင်းအပြစ်ပဲတွေးတာနော်ကောင်းတဲ့ရှုတော့ချင်းကောင်းတာပဲတွေးတယ်လူရဲ့အမြင်ပေါ်မှာမူတည်တာနော်တစုံတရာရဟန်းတော်ကြီးတရားဟောတယ်တရားဟောတဲ့အမူအရာကြည့်မယ်ကောင်းတဲ့သူကြတော့ဩသန္တနာတွေအလုံးလုံးတယ်လောကတွေအလုံးလုံးတယ်ဒါမျိုးပေါ့မကောင်းတဲ့သူကြမကောင်းတဲ့အမြင်ကလေးလေးတယောက်ကိုမြင်အောင်မှဆိုကြပါစို့ကလေးကွေးလေးတစ်ပါးဆော့နေတယ်ကိုယ်လေးတော်ဆော့နေတာကြည့်ပြီးတော့ဩဒါလေးတွေသန္တနာတော်ရဲ့မျိုးဆက်ဖြစ်တယ်ဖြစ်လာမှာကျေးဇူးတော်ရှင်မင်းကုလေးပြိကဆရာတော်ဗျာကြီးတို့ကဟိုငယ်ကတော့သင်္ကန်းကိုဘောလုံးထုတ်ပြီးတော့ကရောင်းကြိုက်ပြီးတော့ပြေးခဲ့သေးတာပဲနောက်တော့ဆရာတော်သံဃာတော်ကြီးဖြစ်လို့တိပိဋကဂုံဆောင်ကြီးဖြစ်လို့သာသနာ့ဥဆောင်ကြီးဖြစ်လို့ဒီလိုဖြစ်ပြီးနော်ပြည့်မတွေ့တဲ့တရားဒီကွင်ကဘာမှမပါညာစသစ္စာဖြစ်နော်သူကတွေ့တဲ့သူကဘာမှမတွေ့တာနော်ကိုလူတဲ့လူလည်းတန်းတဲ့ပြည်စုစုဆိုလို့ရှိရင်လည်းကိုလူလိုက်တော့ပြီးသွားရင်ပြောရတယ်နော်အဲ့ဒီနောက်ပိုင်းမှာဘယ်ကိုရင်ဆော့လို့ဘယ်ကိုရင်မဆော့လို့အဲ့နောက်ကကောင်းစီတွေလိုက်တယ်လို့ရှိရင်လူဆိုတာတော့အာယုံကောင်းရင်အမြင်ကောင်းရင်အာယုံပြုလို့ပိုကောင်းတာပေါ့နော်ဆော့နေတဲ့ကိုရင်နဲ့စာကျက်နေတဲ့ကိုရင်နဲ့ကြည့်လိုက်မယ်ဆိုစာကျက်နေတဲ့ကိုရင်ကတော့ကိုအာယုံလေးကောင်းတာကိုအမြင်လေးကောင်းတာအမြင်လေးကောင်းလို့ပို့ပြီးတော့လူကျင်တာပေါ့ဒါသဘောပါပဲနိဆိုတော့အမြင်မကောင်းတဲ့ကိုရင်ဆော့နေတဲ့ကိုရင်စသည်မြင်ခဲ့ရင်လည်းကိုယ်ပဲကဩတာသန္တနာမျိုးဆက်ကြည့်ပဲ။ကောင်းတဲ့ရှုတော်ကြည့်တယ်။သန္တနာနဲ့မျိုးဆက်ကြည့်တယ်။နောက်ကျရင်သန္တနာပြုတော့မှာပဲ50 60အရွယ်ရောက်ရင်ဘောလုံးချပေးမယ်။နော်။ခြေတီချပေးမယ်။အစော့ပါဟဲ့။ဘောလုံးကံပါဟဲ့ဆိုတော့60လောက်ဆိုကံနိုင်ပါအောင်ပါ။မကံနိုင်တော့ဘာပြုဖိန်ကောင်းကြည့်ကြည့်ဖြစ်။ဘိုက်တရားရှုဒီမရီယာနောက်ကောဆိုမပြေးနိုင်မတော်နိုင်တော့ဘူး။ဆိုတော့အကောင်းရှုတော်ကြည့်အကောင်းပဲတွေ့။မကောင်းဘက်ကိုကြည့်ပြီးတော့နေမယ်ဆိုရင်ပေါင်းစရာအကြောင်းကိုမရှိဘူးတောင်းနေတယောက်။ကောင်းဘက်ကိုရွေးကြည့်မယ်ဆိုမပေါင်းနိုင်စရာအကြောင်းကိုပဲမရှိဘူး။မပေါင်းနိုင်စရာအကြောင်းကိုမရှိဘူး။ကြည့်တဲ့မြင်တဲ့လူကဘုဒ္ဓတာသူတို့ကောင်းတော့ကောင်းတဲ့အမြင်ရမယ်ကြည့်။သူတို့မကောင်းကြတော့မကောင်းတဲ့အမြင်ရမယ်ကြည့်နော်။သူကသူကောင်းတဲ့သူတို့မကောင်းတဲ့အမြင်သွားကြည့်မကောင်းတဲ့အမြင်ပြော။သူတို့ကောင်းတတ်ခံရှိတဲ့သူကြတော့ကောင်းတဲ့အမြင်ရမယ်ကြည့်တယ်။ကောင်းတဲ့ပြောပဲပြောတယ်။ဆိုတော့ဒီမှာသူတို့ကောင်းကြီးပြန်သူတော်ကောင်းအတွေ့ဘလို့တွေ့လဲဆိုရင်နံပါတ်1ကလောကုတ္တရာတရား9ပါးတည်ရောင်ရဲလွယ်သောပုဂ္ဂိုလ်ရဲ့တဏ္ဍာမှသာပြည့်စုံနိုင်တယ်မရောင်ရဲလွယ်သောပုဂ္ဂိုလ်ရဲ့တဏ္ဍာမှမပြည့်စုံနိုင်ဘူးတင်းတယ်ရောင်ရဲမှုရှိရတင်းတယ်ရောင်ရဲမှုမရှိရင်ဘလို့မှဆက်မပြည့်တဏ္ဍာမ3ကဤလောကုတ္တရာတရား9ပါးတည်စိတ်ငြိမ်မှုရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမှသာပြည့်စုံနိုင်တယ်အပေါင်းဖော်၌မွေးလျသောပုဂ္ဂိုလ်ရဲ့တဏ္ဍာမှမပြည့်စုံနိုင်ဘူးစိတ်ငြိမ်ဤချီချမ်းချမ်းနဲ့နေတက်တဲ့သူရဲ့တဏ္ဍာမှပြည့်စုံနိုင်တယ်အပေါင်းပေါ်နေတဲ့အေးလံဝါလံနဲ့ရှောက်နေတဲ့သူပဲတဏ္ဍာမှာတရားတော်မြတ်ရောက်လို့ဆိုတာအလွယ်ခြေသားတွေမှာပြောလို့ပြောရရှိတယ်ဗျတယောက်တည်းနေတော့တရားနှစ်ယောက်နေတော့စကားသုံးယောက်နေတော့အလကားဖြစ်တယ်နော်စကားတွေရင်ဒီစကားကြောင့်ပဲတောင်းနေတဲ့ကောင်ချစ်ကြတယ်နော်ရှင်းနေကြတယ်ဒီစကားကြောင့်ပဲတောင်းနေတဲ့ကောင်ဘုံညာနဲ့အစီမပြေဖြစ်ကြတယ်တယောက်တည်းနေတဲ့ကောင်အသွေးတွေတည်ကြအသွေးတွေဒုက္ခပြီးအများနဲ့ဒီညနဲ့ဆက်ဆိုင်တော့ပြောရည်တည်တာဒီပြောရည်ကကိုဒုက္ခပေးဒီမှာဤလောကုတ္တရာတရားကိုမှသိစိတ်ငြိမ်မှုရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြည့်စုံနိုင်တယ်အပေါင်းပေါ်၌မြင့်တယ်သောပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးလို့သူကသူတော်ကောင်းကြီးကဒီလိုတွေးတယ်ဘယ်နှချက်ရှိသုံးချက်ရှိတိုင်းနော်အရှင်တို့တို့ရဲ့အတွေ့ပေါ့သတ္တဗ္ဗနီကဤလောကုတ္တရာတရားကိုမှသိထက်တန်သောလုံးဝရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာပြည့်စုံနိုင်တယ်ကြီးကြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးတဲ့တကယ်ထက်တန်တဲ့လုံးဝဝိရိယနဲ့ကျူးစာအထုတဲ့သူရဲ့တဏ္ဍာမှာတော့ပြည့်စုံနိုင်တယ်ကြီးကြီးကြီးကွေးနေတဲ့သူရဲ့တဏ္ဍာမှာကြတော့ဘလို့မှမပြည့်စုံနိုင်ဘူးအပြည့်ဆုံးဖြစ်တဲ့မတရားဖို့တရားနိုင်မယ်မတိဘဖို့လိမနိုင်ဘူး
ဒီလိုဘုရားတရားကိုမှမဆိုထားနဲ့လောကီချမ်းသာရဖို့တော့မှဒုက္ခဝိရိယနဲ့ကြိုးစားမှရပါလေဒုက္ခဝိရိယနဲ့မကြိုးစားရင်ဘယ်တော့မှမရဘူးတမာတိရဖို့လေလောကဝိရိယရှိရှိနဲ့ကြိုးစားမှအဲ့ဒါလောကဝိရိယရှိမှုရှိရှိဖို့လေရှိရပါလို့သိလဲဆိုတော့တတားလို့သိတယ်ဘလဘူတဲ့ဘူ၅ပါးရှိတယ်တတားဘူဝိရိယဘူတတိဘူတမာတိဘူပညာဘူနော်ဘူဆိုတဲ့စကားလုံးကိုပါဠိမှာဘလဘာလချိုင်ကြီးပတိုင်းလားဘလမြန်မာလိုအတွက်တော့ဘူပေါ့ဘူဆွဲခြင်းဘူ၅ပါးနဲ့ပြီးအောင်တုတ်ကြီးလက်ကျူစာလောကရတန်ကျူစာကြည့်ရရဆိုတော့လုံလဝရိယရှိဖို့အတွက်တဏှာဘူဝရိယဘူဝရိယဘူရှိဖို့အတွက်ဝရိယရှိဖို့လည်းရှိရတဏှာရှိဖို့လိုရှိရပါရှိဖို့လိုတယ်တဏှာဆိုတာယုံကြည်ချက်ရှိဖို့လိုယုံကြည်ချက်ရှိမှယုံကြည်မှဒါလုပ်ချင်တာငါလုံးရင်ဖြစ်တယ်ဖြစ်ကိုဖြစ်ရကိုယ့်ကိုယ်ယုံကြည်ရကိုယ့်ဆရာသမားယုံကြည်ရမယ်ကိုယ်လုပ်တဲ့အလုပ်ကိုယုံကြည်ရအဲ့လိုယုံကြည်ချက်ရှိမှနောက်ကယုံကြည်ချက်ရှိတော့နောက်ကဝိရိယလိုက်ပြီးတော့လုပ်တယ်တရားလည်းရှိတယ်လုံလဝိရိယလည်းရှိတယ်တတိယမရှိဘူးဆိုဘလို့အစဉ်မပြေဘူးစီးပွားရေးလုပ်တယ်တတိယမေးလိုက်တာရောင်းတဲ့ပစ္စည်းနဲ့ဝယ်တဲ့ပစ္စည်းနဲ့ဝင်တဲ့အထက်နဲ့အိုးဘလို့မှတတိယမရှိဘူးဆိုအစဉ်မပြေဘူးတရားရှိတဲ့ဒီတိုင်းတရားရှိုံနဲ့မပြေဘူးနောက်ကလုံလဝိရိယပါမယ်တရားဝိရိယရှိုံနဲ့မဟုတ်ဘဲနဲ့နောက်ကတတိပါပါအောင်တတိတော်ရှိသနာဝတိရဲ့တတိတည်ကြည်မှုမရှိဘူးဆိုတော့ဘလို့မှဆင်မပြေဘူးတည်ကြည်မှုကရှိတယ်တည်ကြည်တာသမာဓိနောက်ပညာကတော့ခေါင်းကျုပ်တတဝရိယတတိသမာဓိပညာဘုံ၅ပါးတတဘူဝရိယဘူတတိဘူသမာဓိဘူပညာဘူနော်ဒါတွေရှိရအဲ့ဆိုရင်ဘူဆွေဤလောကဓာတရားကိုမသည်ထက်သန်သောလုံးဝဝိရိယရှိတဲ့ပုဂ္ဂိုလ်တဏ္ဍာမသာပြည့်စုံနိုင်တယ်။ပြည့်ရတဲ့ပုဂ္ဂိုလ်တဏ္ဍာမမပြည့်စုံနိုင်ဘူး။နောက်ဆက်ပြီးတော့သရောကောင်းရဲ့အတွေ့အကြုံလို့တွေးလဲဆိုဤလောကဓာတရားကိုမသည်ကျင်လင်းသောတတိရှိသောပုဂ္ဂိုလ်တဏ္ဍာမသာပြည့်စုံနိုင်တယ်။တတိကင်းသောပုဂ္ဂိုလ်တဏ္ဍာမမပြည့်စုံနိုင်ဘူးတဲ့။စောစောပြောခဲ့တယ်တတိမရှိဘလို့မှဆက်မပြေဘူး။နောက်နံပါတ်6ဤလောကဓာတရားကိုမသည်တည်ကြည်သောစိတ်ရှိသောပုဂ္ဂိုလ်တဏ္ဍာမသာပြည့်စုံနိုင်တယ်။မတည်ကြည်သောစိတ်ရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူး။တည်ကြည်လို့ဆိုတမာတိ။တမာတိရှိမှရမှာ၊တမာတိမရှိမှရမှာ။နောက်နံပါတ်9ကဤလောကဓာတ်တရားကိုပါနေပညာရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာမှာသာပြည့်စုံနိုင်တဲ့လောကီလောကဓာတ်ပညာ။ပညာမဲ့တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာမပြည့်စုံနိုင်ဘူးလို့သူညာမှာဒီလိုထင်လာတယ်။အဲ့လိုထင်လာပြီးအဲ့လိုတွေးနေတာ။အဲ့လိုတွေးနေတဲ့အချိန်မှာရှင်တို့ရမထေရမဟာပုရိသဝိတ္တကြီးခုနှစ်ပါးပေါ့စောစောပြောခဲ့တဲ့ခုနှစ်ချက်တောင်းတွင်းပြီးတော့ကျန်စီစင်ကြီးနေတဲ့အချိန်မှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဘက်ကတိုက်သုသမဂိရီမြို့မှာစောစောပိတလကမြည်တဲ့တောမှာတရေတောတရေတောနေတဲ့ပိတလကတောကနေအနုရုဒ္ဓနေတဲ့ဝါတော်အနောက်ရပ်ပေါ့ဝါတော်ရဲ့အရှိရမှာဘုရားတရေတောနေရှင်တို့နေတော့အနောက်ရပ်ပေါ့အဲ့ဒီဝါတော်ပါစိနာဝန္တဓာတမြတ်စွာဘုရားတင်းတင်းတော်မူရအဲ့ဒီဝါတော်ဘေတ္တကတော်ကနေအရှိဝါတော်မြတ်စွာဘုရားရှိခိုးတော်မြတ်ကြွတယ်အာကောင်းပေါင်းတန်တဲ့ယောက်ျားနော်ကွေးလိုက်တဲ့လက်ဆန့်လိုက်တယ်ဆန့်လိုက်တဲ့လက်ကွေးလိုက်တယ်မကြောက်ဘူးကွေးလိုက်လက်ဆန့်လိုက်တယ်မကြောက်ခဏလေးဆန့်တဲ့လက်ကွေးလိုက်တယ်ဆိုတော့မကြောက်တွေ့ဆိုရမယ်နော်အရှင်တို့ကမတရားစောစောပေါ်ပြပြီးဖြစ်တဲ့အတွေးခုနှစ်ချက်မဟာပရိသဝိတ္တမြင့်မြတ်သူတို့ရဲ့အတွေးကောင်းခုနှစ်ချက်ကျန်စီပြီးတဲ့နောက်ပိုင်းရှေ့ဆက်တက်ပြီးတော့ရှစ်ခုမြောက်အတွေးမဟာပရိသဝိတ္တဆက်ရွှေ့ကျန်စီခြင်းကပင်ပန်းလျက်ရှိတယ်တဲ့ဘာမှမတွေးတတ်တော့ဘာမှမစဉ်းစားတတ်တော့သူကတော့အတွေးကောင်းပေါ့နော်တို့လိုဘုံတွေးတည်တွေးတော့မဟုတ်ဘူးနော်သူတို့ကောင်းလျက်အတွေးကောင်းတရားသူတရားမြတ်ရဖို့အတွက်တွေးကောင်းအဲ့လိုနေတဲ့အချိန်မှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကကြွလာတယ်ကြွလာပြီးတော့ဘုရားရှင်ကိုရောင်မြတ်ကလည်းမိတ်တယ်အရှင်တို့တို့ကချက်သားအနုရုဒ္ဓာတဲ့ရှစ်ခုမြောက်မဟာပုရိသဝိတ္တ၌ပင်ပန်းနေတဲ့နေတယ်တဲ့ပင်ပန်းနေတယ်တဲ့အနုရုဒ္ဓာရဲ့အကျဉ်းစီအရှင်တို့တို့ကပင်ပန်းနေတယ်ဆိုတာမြတ်စွာဘုရားရှင်ကိုရောင်မြတ်ကသိတာဖြစ်တဲ့ဖြည့်စည်းပြီးတော့ဟောခြင်းကတကောတော်ဖြင့်တခဏချင်းဝိတ္တလက်ဆန်းလိုက်တယ်လို့အာကောင်းတဲ့ယောက်ျားကွေးတော့လဲဆန်းလိုက်တယ်ဆန်းတဲ့လဲကွေးလိုက်တယ်ခဏလေးရောက်လာတယ်ရှင်တို့ကမျက်မှောက်အများရှင်ကြွလာကြွလာပြီးတော့ရှင်တို့တို့ရဲ့ရှိမှထိုင်နေထိုင်ပြီးတော့စောစောဥစဉ်တို့ဆိုခဲ့တယ်မာပုရိသဝိတ္တရင်းမြတ်တဲ့သူတွေရဲ့အတွေးကောင်း
ရှင်တို့တို့လာတွေ့တာဘယ်နှချက်လဲခုနှစ်ချက်အဲ့ဒီခုနှစ်ချက်ကိုဘုရားရှင်ပြန်ဟောပြနော်အဲ့ဒီခုနှစ်ချက်ကဘာလဲဆိုရင်လူ့ဘဝတွေပဲမှတ်မိမလဲများလာအောင်နံပါတ်1လောကုတ္တရာတရားကိုဘအလိုနည်းတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာသာအလိုနည်းတဲ့အလိုအိဋ္ဆာတဏ္ဍမရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံနိုင်တဲ့အလိုကြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံနိုင်တဲ့တဏ္ဍမတိကဒီလောကုတ္တရာတရားကိုဘရောင်ရဲလေသောပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံနိုင်တယ်မရောင်ရဲတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာအပြည့်စုံနိုင်တယ်နိသတ္တဘတော်ဒီလောကုတ္တရာတရားကိုဘစိတ်ကြည်မှုရှိတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံနိုင်တယ်အပေါင်းပေါ်၌ကိလေသောပုဂ္ဂိုလ်ရဲ့တဏ္ဍမာအပြည့်စုံနိုင်တယ်ဒါသုံးနောက်နံပါတ်၄ဒီလောကုတ္တရာတရားကိုဘဒီထက်သန်သောလုံးမရှိသောပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံနိုင်တယ်ပြည့်ကြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာအပြည့်စုံနိုင်တယ်ဒါ၄နောက်နံပါတ်၅လောကုတ္တရာတရားကိုဘထင်မြင်သောသတိရှိသောပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံနိုင်တယ်တတိလူကင်းသောပုဂ္ဂိုလ်ရဲ့တဏ္ဍမာမပြည့်စုံနိုင်ဘူးဒါနံပါတ်၅နောက်တဘချက်ကဒီလောကုတ္တရာတရားကိုဘာဒီတည်ကြည်သောစိတ်ရှိသောပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံတယ်တမာတိပေါ့မတည်ကြည်သောပုဂ္ဂိုလ်မတည်ကြည်သောစိတ်ရှိသောပုဂ္ဂိုလ်ရဲ့တဏ္ဍမာမပြည့်စုံနိုင်တာ၆တဘချက်ကဒီလောကုတ္တရာတရားကိုဘာဒီပညာရှိသောပုဂ္ဂိုလ်ရဲ့တဏ္ဍမာသာပြည့်စုံတယ်ပညာမဲ့တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍမာမပြည့်စုံနိုင်ဘူးလို့စုစုပေါင်းအချက်ပဲတစ်ချက်လည်းခုနှစ်ချက်အဲ့ဒီခုနှစ်ချက်ကအရှင်သာအရှင်တို့လောက်တာကိုလိုမြန်လဲအဲ့လိုတွေးနေတယ်ရှစ်ခုမြောက်ဆက်စည့်ဆက်သူမတွေးတတ်ဘူးရှစ်ခုမြောက်မတွေးတတ်ဘဲနဲ့သူပင်ပန်းနေတယ်တဲ့အဲ့လိုပင်ပန်းနေတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတကူတော်နဲ့ကြွလာကြွလာပြီးတော့ခုနှစ်ကတိတ်ကနေပြန်ပြီးတော့ခုံထိခေါ်လိုက်ရှစ်ခုမြောက်ကိုမြတ်စွာဘုရားဆက်ခေါ်တာဘယ်လိုခေါ်လဲဆိုအနုရုဒ္ဓငါယဓမ္မကားသာလိမ့်မစေတအနုရုဒ္ဓတဲ့ဒီလိုဖြစ်နေတယ်ဆိုရင်တင်းဒီရှိခုမြောက်လောကုတ္တရာတရား၉ပါးတည်းရှိခုမြောက်ဖြစ်တဲ့လောကုတ္တရာတရား၉ပါးရှိတယ်ကိုယ်အဲ့ဒီ၉ပါးကအဲ့ဒီရှိခုမြောက်တရားကသံသရာကိုချက်ထွင်တတ်သည့်တဏှာမာနဒိဋ္ဌိပပင်္စတရားပပင်္စတရားဆိုတာသံသရာချက်ထွင်တဲ့တရားတဏှာရဲ့မာနရဲ့ဒိဋ္ဌိအနုရုဒ္ဓံဤဓမ္မကားသာလိမ္မာจิตာနုရုဒ္ဓံဤလောကုတ္တရာတရားကိုဘာသည်သန္တနာကိုချက်တွင်တတ်သည်တဏှာမာနဒိဋ္ဌိဟုသောပပိစ္ဆာတရားမှကင်းလွတ်ရန်နိဗ္ဗာန်၌မွေးလျောနှစ်ချက်ကျိုးကိုင်းသောပုဂ္ဂိုလ်ရဲ့တဏှာမာနပြည့်စုံနိုင်၏ပပိစ္ဆာတရားနှင့်မွေးလျောနှစ်ချက်ကျိုးကိုင်းတဲ့ပုဂ္ဂိုလ်ရဲ့တဏှာမာမပြည့်စုံနိုင်ပါပပိစ္ဆာတရားမှမပျော်ပိုက်တဲ့သူရဲ့တဏှာမာပြည့်စုံနိုင်တယ်ပပိစ္ဆာတရားမှပျော်ပိုက်နေတဲ့တဏှာသူရဲ့တဏှာမာမပြည့်စုံနိုင်ဘူးရှစ်ခုမြောက်တွေ့ရတဏှာရဲ့မာနရဲ့ဒိဋ္ဌိတဏှာမာနဒိဋ္ဌိဆိုတဲ့ပပိစ္ဆာတရား၃ပါးအဲ့တရား၃ပါးမှပျော်နေတဲ့သူတရားတို့ရဲ့မြင်မြင်ရတယ်အဲ့ဒီ၃ပါးမှမပျော်တဲ့သူတရားသူတရားမြတ်ရနိုင်တယ်လို့ရှစ်ခုမြောက်ယောက်ျားမြတ်တို့ရဲ့ညံ့သူတွေရဲ့အတွေ့အကြုံအကြံကောင်းကိုမြတ်စွာဘုရားကအဲ့လိုဟောလိုက်တယ်တဲ့အဲ့လိုဟောလိုက်တဲ့အခါမှာရှင်တို့ကအလုံးဝမြောက်ဝတ်တာနဲ့ရှစ်ခုမြောက်ပြတဲ့မဟာမုရိဒဝိတေကြီးကိုဖြစ်ဆွေးပေးတယ်မြတ်စွာဘုရားရှင်ကဖြစ်တဲ့ဖြစ်ဆွေးပေးတာဖြစ်တဲ့အတွက်ဗန္ဒီဘဂဝါဘုရားရောဘုရားမြတ်စွာဘုရားရှင်ဘုရားတပည့်တော်မြင့်မြတ်တဲ့သူတွေရဲ့အတွေ့အကြုံတွေတပည့်တော်ရလိုက်ပါပြီဖြစ်ရရှစ်ခုမြောက်အတွေ့အကြုံတွေရလိုက်လို့တပည့်တော်စိတ်နဲ့မဝမ်းမြောက်ဝတ်တာဖြစ်ပါပြီဖြစ်ရဤမဟာမုရိဒဝိတေရှင်မျိုးစီကျန်းစီ၍နေနေလောကီပထမဇန်ဒုတိယဇန်တတိယဇန်စရုပ်ဇာဇန်တို့ကိုအလွယ်တကူရယူဝင်စားနိုင်ရဲ့အဲ့လိုဝင်စားနိုင်တဲ့အကြောင်းအီမာပိသဝိတက်အဲ့ဒီရှင်မျိုးကိုကျန်စီတဲ့သူကလောကီဇန်၄ပါးအလွယ်တကူဇန်ဝင်စားနေနိုင်တယ်။နောက်ဘာဖြစ်သေးလဲဆိုစိရတန်တော်သားစိဝရတန်တော်သားသင်္ကန်းနဲ့ရောင်ရဲတွေ့တယ်အဝတ်နဲ့ပတ်သက်ပြီးတော့ရောင်ရဲတွေ့တယ်။နောက်တစ်ပတ်နဲ့ကအဝတ်နဲ့ပတ်သက်ပြီးတော့အရင်တိုးတိုးတာမျိုးမဖြစ်ဘူး။နော်ဒီအဝတ်ကိုဟိုလူတဲ့သူလူခံတဲ့သူရှိရင်လူလိုက်တယ်။ဒီအဝတ်နဲ့ပတ်သက်ပြီးတော့တို့တို့ပြီးတော့ဆွဲနှံတက်မှတ်ပြီးတော့ဒီလိုဖြစ်တာမျိုးမဖြစ်ဘဲနဲ့စီဝရတန်တော်သာသင်္ကန်းမှာရောင်ရဲလွယ်တယ်တဲ့။နောက်နံပါတ်၄ကပိဋကပါဒတန်တော်သာဆွမ်းဆရှိတဲ့အစားတော်နဲ့ပတ်သက်လို့လည်းရောင်ရဲလွယ်။နောက်နံပါတ်၃ကတိဏ္ဍနာတန်တော်သာအကြောင်းအရာဉာဏ်နဲ့ပတ်သက်ပြီးတော့လည်းရောင်ရဲလွယ်။နောက်နံပါတ်၄ကဘာဝနာရာမတာဘာဝနာလို့မှမွေးလျော်ပြုတ်ပိုက်တယ်တဲ့။အရိယာရိယဝန္တပရိပရ၄ပါးကိုအလွယ်နဲ့ရှားနိုင်တယ်ဆိုတဲ့အကြောင်းအဲ့လိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကရှစ်ခုမြောက်အဲ့ဒီမဟာပိဋကဝိတက်ကတောင်းဆက်ဟောတော့ရှင်တို့လို့တာပို့ရအဘယ်မှာအိယံတရားနေတိုင်းတရားကမ္မထာသဗ္ဗယဖြစ်နေမလဲလို့မြတ်စွာဘုရားဆင်ခြင်တယ်
ဘလို့စဉ်းကျင်လဲဆိုအလုလုံးတာနဲ့ဒီတရားရှိဖို့မြောက်ဟောလိုက်ပြီပြည့်စုံသွားပြီသူ့အတွက်တရားပြည့်စုံသွားပြီနော်ကျင့်လိုက်ရင်ခဏလေးရတော့သူနဲ့ဘယ်တရားနဲ့လျော်တယ်လို့ပြဆိုလျာကြည့်လိုက်နော်တခါတခါကျတော့တချို့သူတွေကကိုနဲ့လျော်တယ်တဏှာနော်ဒီနဲ့ဒီရဲ့အစ္စာတရားဖြစ်တဲ့ဒီရဲ့ဝိညာဉ်ဖြစ်တဲ့ပုဂ္ဂိုလ်ဒီမှာကျင့်မှသူတရားရဒီမှာဘုရားစာရုပ်မှသူတည်းအစဉ်ပြေဒီမှာတိရရှင်စီမှအစဉ်ပြေဒီမှာယဟန်ဝတ်မှအစဉ်ပြေဒီမှာတရားအထုတ်မှအစဉ်ပြေဒီရဲ့ဝိညာဉ်ဒီမိတ္တရားရဲ့ဝိညာဉ်ကြအဲ့ဒီမိတ္တရားမှာသွားတရားကျင့်မှအစဉ်ပြေဒီမိတ္တရားမှာသာသနာ့နေဝင်တိရရှင်ဝတ်တယ်ကိုရင်ဝတ်တယ်ဉာဏ်ခံတဲ့တရားကျင့်တယ်အဲ့ဒီနေရာမှာသူတည်းအစဉ်ပြေရသောဘုရားရှင်တို့ဘယ်သူနဲ့ဘယ်နေရာနဲ့တင့်တယ်ဘယ်သူနဲ့ဘယ်လိုတရားနဲ့တင့်တယ်ဆိုတာတိပိသာပေါ့တို့ဘုရားရှင်ဆိုတော့အဲ့လိုမသိဘူးရမ်းချရတာရမ်းပြီးကျင့်ရတာဆိုကြပါစို့ခေမာမီဘုရားဆိုလို့ရှိရင်အခြားအခြားသောတရားတွေဟောရတာဒါပေမဲ့ခေမာမီဘုရားကိုမာနိဒါနတုတ်ကြီးမြတ်စွာဘုရားရှင်ဟောဘာဖြစ်လို့မာနိဒါနတုတ်ဟောလဲဆိုမာနိဒါနတုတ်ကို तू ကဘောအများစွာသန္တာတောက်လျှောက်ရုပ်အန်တရစ္ဆေကိုပြုခဲ့လို့တဲ့ဒါရွတ်တော့ဒါဟောလိုက်တော့တန်းပြီးဝက်ဝက်ဝက်တန်းပြန်ပြီးနော်ဆိုကြပါစို့ပဋ္ဌာန်းရွတ်နေကြတော့ပဋ္ဌာန်းဟောမှသူအစစ်ကြီးမေတ္တာတို့ယုံနေကြတော့မေတ္တာတို့နဲ့ချုပ်ပါစေ။ပရိစ္ဆေသဘောပဲယုံနေတဲ့သူပရိစ္ဆေသဘောပဲနဲ့ချုပ်ပါစေ။ဟာအဘိဓမ္မာယုံနေကြတော့အဘိဓမ္မာနဲ့ပါစေ။တုတ်တန်ကိုစိတ်ဝင်စားတုတ်တန်နဲ့ပါစေ။ဝိနည်းအာယုံရှိတဲ့သူဝိနည်းနဲ့ပါစေ။ဝိနည်းတုတ်တန်ဘိဓမ္မာကိုအတိကတော့ဆိုတော့ရသောဘုရားရှင်ကတော့သိတာပါဒါအရှင်တို့လားဆိုတကယ်မရှိစကားမကြားဆိုတဲ့တကယ်ပုဂ္ဂိုလ်ကြီးအဲ့တကယ်ပုဂ္ဂိုလ်ကြီးဘယ်နေရာမှာဆိုရင်ယဟန္တာတန်းဖြစ်နိုင်မလဲတင့်နိုင်တယ်လဲဆိုတာဆက်ဆိုပြန်ဉာဏ်တော်နဲ့ကြည့်တော့ဒီဝါရောထဲမှာပဲတင့်တယ်တဲ့အဲ့လိုကြည့်တော့ချက်သားနုရုဒ္ဓာတဲ့ဒါကြောင့်ဖြင့်ဒီဝါရောမှာပဲသဗ္ဗယဖြစ်အောင်ပြီတော့တဲ့အဲ့ဒီဝါရောမှာပဲထားခဲ့တယ်နာတင့်ချက်သားဒီနောင်ခါနိုင်စည်တီတိုင်ကြီးဝါရောရနိုင်တာလေဝါကရဲ့နေနေတော့ဖြင့်ပြီးဒီမှာသာဝါဆိုတော့ဒီမှာဆက်ပြီးတရားကျင့်တော့ဆိုပြီးတော့မြတ်စွာဘုရားရှင်ကတော့ပြန်ကြည့်ရပြန်ကြွသွားတယ်တဲ့အဲ့လိုပြန်ကြသွားတဲ့အခါမှာမာပုရိသဝိတ္တမြင့်မြတ်တဲ့သူတွေရဲ့အတွေ့အကြုံစုစုပေါင်းပရမသူတွေတာခုနှစ်ချက်အစောပြည့်စီကြွလာပြီးတော့ပရမခုနှစ်ချက်ရဲ့နောက်စောစောပြောလိုက်တယ်ပါမိဇန်တရားတဏမာနတိတိအဲ့ဒီသုံးပါးရဲ့အစောပြည့်ဖြစ်ပြီးဟောလိုက်တဲ့အခါမှာမြင့်မြတ်တဲ့သူတွေရဲ့အတွေ့အကြုံစုစုပေါင်းခုနှစ်ချက်ဖြစ်သွားတယ်ရှစ်ချက်အဲ့ဒီရှစ်ချက်ကိုနာပြီးတော့အရှင်တို့ကမတိမြတ်မြတ်စွာဘုရားရှင်ကြွသွားတဲ့အခါမှာယဟန်တရားပွားများပြီးတော့ကျူးစားအထုတ်တယ်တဲ့တင့်တော်တဲ့အရာချင်းကပ်ပြီးတော့ရှင်တို့ရောမတည်တင့်တော်တဲ့အရာချင်းကပ်ပြီးတော့ယန္တရားအထုတ်တယ်မြတ်စွာဘုရားရှင်ကတော့ပြန်ကြည့်ရတယ်အရှင်တို့ရောအဲ့ဒီရှစ်ချက်ဟောတယ်ဘယ်တစ်ချက်ဟောလဲအဲ့ဒီရှစ်ချက်ဟောပြီးတော့အဲ့ဒီရှစ်ချက်ကိုကြောင်းပြန်ရောက်တဲ့အခါမှာအဲ့ဒီအရှိဝါတော်အရာစောစောဗေဒလကတော်ပေါ့နော်သုတ္တမာရဂီတာဗေဒလကတော်ကိုဘုရားရှင်အဲ့ဒီကြောင်းပြန်ရောက်တဲ့အခါမှာတန်ခါတော်ဒီရှစ်ချက်ပြန်ဟောပြရှင်တို့တို့ကလည်းအရှိချက်ကိုဖတ်ပြီးတော့အတာကောထောအခါ၌စာရိယအတိုင်းပြောမယ်ဆိုရင်အတာကောထောကနဲ့အာယတမတို့တို့ရှင်တို့တို့ကမတည်တဲ့အာယတိကံမြေဝတ္တဝါဒတတိဝစီတိယံပါစိဏဝန္တဒါတိဝိယာတိအဲ့ဒီပါစိဏတော်မှာအဲ့ဒီပါစိဏတော်အရှင်ဝါတော်ယံမှာပဲရှင်တို့တို့ကကိုရောမြတ်တရင်တော်တရင်တော်ပြီးတော့အတာကောထောကနဲ့အာယတမတို့တို့ရှင်တို့တို့ကမတည်တည်ဤကောဝပကတောအပမတောအာတာဝိပိတတောဝိရတောနရှိတေဝါအာယတမနုရောရှင်နုရောမထေတိအဲ့ဒီပါစိဏဝသာတာတာလို့ခေါ်ရတော်တယ်မဟာရှိဝါတော်ယမသတင်းသုံးပြီးတော့ဘလို့သတင်းသုံးလဲဆိုရင်ဤကောတယောက်ထင်းနေတယ်ဘယ်သူနဲ့နေလဲတယောက်ထင်းနေတယ်ဤကောတယောက်ထင်းတယောက်နဲ့မဟုတ်ဘဲနဲ့တစ်စိတ်တည်းထားတယ်တယောက်ထင်းနေတစ်စိတ်တည်းထားဒီလိုနေလိုက်ပြီနော်ဒုတိယတယောက်တည်းသာနေတာအတွေ့အကြုံတစည်းတည်းမထားဘဲနဲ့တော်ရောက်တောင်းရောက်ဆရာတို့ညတရားဟောမလို့မသိဘူးဘာတမအောင်ဆုံးမှချက်လည်းမသိဘူးဘာတမဘာလို့အောင်မလဲဒါခွန်ကြီးနေတဲ့ရှင်နေရှုတော့ပေါ့နော်အခြားကြသောလူတွေကြတော့ဘာတမဘာလို့အောင်ဘယ်သူပဲချမ်းသာပေါ့တရားရှုတဲ့သူဆိုတာစီးပွားရေးသမားကတော့စီးပွားရေးကြောင့်ပြေးတာတဘာဝပဲလေနော်ဒီမြင့်တရားရှုတဲ့သူကြတော့စီးပွားရေးသမားနဲ့တရားလုပ်ပြီးဆိုဘာမတွေ့တာကောင်းတယ်အတွေ့အကြုံကိုနှိမ့်စစ်တာပေါ့နော်ဆိုတော့မာပုရိသဝိတ္တကဝိတ္တအမြင့်မြတ်တဲ့သူတွေရဲ့အတွေ့အကြုံကိုတွေ့ရင်တော့ကောင်းတာပေါ့ဒုတိယအဲ့လိုမဟုတ်ဘူးကြိုးတွေ့မှုတွေ့ကြိုးပြောမှုပြောနေတယ်တော်တည်တောင်းတွေ့နေရှိတာဟုတ်ဆိုတော့ဒီမှာအေကောတယောက်ထဲနေတယ်ဒီစီတဲထားနေနော်
ဝပကံတော်စိတ်ရင်တဲ့အရာချင်းကတည်းကိုယ့်ရဲ့စိတ်ရင်မူစိတ်ရဲ့စိတ်ရင်မူနားရဲ့စိတ်ရင်မူအဲ့ဒီစိတ်ရင်တဲ့အရာချင်းကပြီးတော့အပမတောမမိမလျော့မဖို့မစားတဲ့အပမတာဆိုတဲ့တတိလေးသူ့မှာထင်ပြီးတော့ဤတယ်အာတာပိသက်တန်တဲ့လုံလောက်ဝရိယနဲ့သူဤတယ်သက်တန်တဲ့လုံလောက်ဝရိယနဲ့သူကြိုးစားပြီးပဟိတတောနိဗ္ဗာန်ကိုဆင်လွတ်ထားတဲ့စိတ်နဲ့ရင်းကျဲတဲ့စိတ်နဲ့သူဤတယ်အမြတ်တရားရစေတဲ့ဤတယ်ပေါ့ဤကောတယောက်တည်းဒီတစိတ်တည်းထားတယ်သူဆရာလေးဒီတယောက်တည်းဒီတစိတ်တည်းထားနိုင်လားထားနိုင်ရင်အဆင်ပြေတယ်မထားနိုင်ရင်မပြေဘူးတဏှာထားကြည့်အဲ့တဏှာထားနိုင်ရင်အဆင်ပြေချမ်းသာ5မိနစ်ထားကြည့်အဲ့5မိနစ်ထားရင်5မိနစ်ချမ်းသာ5မိနစ်ကလေးမထားနိုင်ရင်မထားနိုင်တဲ့အချိန်အဆင်ရတဲ့အချိန်ထားနိုင်တဲ့အချိန်ကချမ်းသာတဲ့အချိန်တစ်လုံးထားနိုင်တစ်လုံးချမ်းသာဟောဤကောတယောက်တည်းဒီတစိတ်တည်းတာဘုပ္ပကံတော်စိတ်ကြည်နေရင်ချင်းကမျက်စိရဲ့စိတ်ကြည်ခြင်း၊နားရဲ့စိတ်ကြည်ခြင်း၊ကိုယ်ရဲ့စိတ်ကြည်ခြင်း၊စိတ်ရဲ့စိတ်ကြည်ခြင်း၊စိတ်ကြည်တဲ့နေရာဒီနေကြလို့ပါလေ။ဆိုကြပါစို့ဒီမှာဆိုရင်စိတ်ကြည်ပြီးတော့အခုလိုဆိုရင်ညခါလေးလေးတဖြည်းဖြည်းနဲ့နှမ်းရှောင်မယ်၊ပြန်စားရုံမယ်၊ဒီဝစီလေးနဲ့လဲမယ်၊ကမ္မထာရှုမှတ်ရင်လည်းရှုမှတ်မယ်။နော်။အိုးငကေုံမရရင်မြန်မာပဲဖြစ်ဖြစ်အိုးလေးလေးတဖြည်းဖြည်းနဲ့ကောင်းပါပါ။ဟိုပဲရွှေဘော်ဒီအောင်ပြည်စီဒီနေရာပဲဆိုလို့ရှိရင်လေးလေးတဖြည်းဖြည်းနဲ့နော်။အဲ့လိုစိတ်ကြည်တဲ့နေရာမှာဒီနေကြလို့နာမပမ်းမိနေတဲ့စာရိုက်ထားတဲ့ဗန္တန်လေးတွေလည်းဝေးဖြေဗန္တန်လေးတွေနော်ကိုဘကဇဂောဗန္တန်လေးတွေသံဃောဗန္တန်လေးတွေတောင်တရခဗန္တန်လေးတွေယူဇနာဗန္တန်လေးတွေညာမွေးဗန္တန်လေးတွေအိုးဗန္တန်လေးတွေကဝေးတွေတော့ဒီလိုစိတ်ကြည်နားရဲ့စိတ်ကြည်ရင်ကိုယ်ရဲ့စိတ်ကြည်ရင်စိတ်ရဲ့စိတ်ကြည်ရင်အဲ့လိုစိတ်ကြည်တဲ့နေရာတင်ပြီးတော့လေရှုပ်ရှုပ်ရှုပ်ချုပ်နေရောက်မှာမတိတမ်းဘလို့ကြီးမှမသိဘူးနော်အာမတော်ချင်မလာချင်စိတ်ကြည်ဖြစ်သွားတတ်တယ်နော်သူတို့ကောင်းတက်ခံရှိတဲ့ကြာပိုးပြီးတော့စိတ်ကြည်တဲ့နေရာကြိုက်တယ်။သူတို့ကောင်းတက်ခံအားနေတဲ့ကြာတော့စိတ်ကြည်တဲ့နေရာသိမကြိုက်တဲ့သူကရှုပ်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 ကလေးတော့အကြည့်ကျင်းနေတယ်နော်။ရှုပ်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 နေရာလေးလေကျင်းနေတာသဘာဝ။ဥပက္ခတော်စိတ်ကြည်တဲ့နေရာချင်းကပြီးတော့ကျင်းတယ်။အပမတ္တောမပြီးမလဲမပုံမစားတဲ့အပမတ္တလို့ခေါ်တဲ့တတိနဲ့ကျင်းတယ်။အာတာပိသတ္တနဲ့လုံလောက်ဝိရိယနဲ့ကျင်းတယ်။ပိဋကတော်နိဗ္ဗာန်ကိုဆင်လွတ်ထားတဲ့စိတ်နဲ့ကျင်းတယ်။ဝိရဒံတော့အဲ့လိုနေပြီးကျင်းလိုက်တာနာသီတ္တေဝမကြံမြင့်ပြီဖြင့်တဲ့ယသထာယကုလပုဒ္ဒတာတာမတေဝအာဃာရတမအနာဂရိယပပိစိအင်းရတီတောင်လို့ပေါ်ဆော့ခွာပြီးတော့အင်းရမတောင်ရံပေါ်မှာနေကြတဲ့သူတွေအလိုရှိတဲ့တဒနုဒဒံယမစရိယပရိယောတတာမြင့်မြတ်တဲ့သူတွေရဲ့အဆုံးဖြစ်တဲ့ဒိဋ္ဌိဝဓမ္မိတယံအပိညာသစ္စိကတောဥပတံပိစဝိရတိဝိဟာတိခီနာဇာတိသတိတိဂုံပြီးဝိသီတံမြမစိယံမြတ်သောအကျင့်တွေသူကျင့်ပြီးပြီကတံကရဏီယံနာပရံဣဒ္ဓထာယတိဒုစရာရှိတဲ့အလုပ်တွေသူလုပ်ပြီးပြီကျင့်စရာရှိတဲ့အကျင့်တွေကျင့်ပြီးပြီနာပရံဣဒ္ဓထာယတိနောက်တစ်ခါထပ်ပြီးတော့ကျင့်စရာမရှိတော့တော့အောင်မရှိတော့ဘူးတဲ့အရှင်တို့ကမထင်မြတ်ကြီးအဲ့ဒီမှာပဲနော်နာပရံဣဒ္ဓထာယတိအဘိညာတိအညာတရောစာပဏာယသမအနုရုဒ္ဓောအရဟတံအဟောတိတိတခါရရတဉာဏဖြစ်သောအဟောတိရောက်သွားပြီအရှင်တို့တော့ဘာဖြစ်ပြီလဲဉာဏဖြစ်ပြီဆိုတော့စောစောအချက်မြင့်မြတ်တဲ့သူရဲ့အတွေ့အကြုံဘယ်နှချက်လဲ၈ချက်အဲ၈ချက်အတိုင်းယူပြီးတော့မှတ်ပြီးတော့စောစောအေကောတယောက်တည်းနေတယ်လေတဲ့ထားတယ်ဥပက္ခတော်စိတ်ရင်းနဲ့ရဲ့ချင်းကတဲ့အပမတ္တောသတ္တနဲ့လုံးလုံးအပမတ္တောဆိုတာမမိမလို့ဘုံဘုံစားတဲ့အပမတ္တောလို့ခေါ်တဲ့တတိရှိတယ်နော်အတဘိသတ္တနဲ့လုံလောက်ဝိညာဉ်နဲ့ကျင့်တယ်ပိဋကတော်နိဗ္ဗာန်ကိုဆင်လွတ်ထားတဲ့စိတ်နဲ့ကျင့်တယ်အဲ့လိုကျင့်လိုက်တဲ့ခါတည်းအရတ္တမအရတ္တကိုရပြီးတော့ဉာဏ်သာဖြစ်တယ်တဲ့အထာကောအယတမနုရောဓအရတ္တပတ္တောတာယံဝေလာယံဣမံကာတာယောအာတိရှင်တော်ပတိယဉာဏ်သာဖြစ်ပြီးတော့ဝေမျက်ဝန်းသားနဲ့ဥဒ္ဒံကာတာကျွင့်ရတယ်လို့ဒီလိုစာထဲမှာဆိုတယ်နော်ရှင်တော်ပတိယဘယ်လောက်ထိဖြစ်သွားလဲဆိုသူကအဘိညာမှာတိတ်ပြီးတော့ကျွမ်းတာကိုရှင်တော်ပတိပြီးတဲ့ရသော်ပြန်ရင်ပြန်ကြွတာတော့မူတာနဲ့တပြိုင်နဲ့စောစောကလိုတက်တဲ့လုံလောက်ဝိရိယနဲ့အဲ့လိုချင်းတဲ့အခါမှာတရားအထုတ်တဲ့အခါမှာမကြံပြစ်ပြီ။နောက်နေ့ဝါရဲမှာပဲပုတိအပုပိနိဝါဒလုံတိညာဒီပါစကုညာအသောခိယညာဝိဇာသုံးပါးနဲ့ပြည့်စုံသောအသောကုကံယဟန္တာမတိဖြစ်သွားတယ်။ကျမ်းသာဖြစ်ပြီးတော့မြတ်စွာဘုရားရှင်ကငါရဲ့စိတ်ကိုသိမြင်လို့ကြွလာတာပဲ။ငါရဲ့စိတ်ကိုသိမြင်လို့မြတ်စွာဘုရားရှင်ကိုရောပြန်ကြွလာတယ်မြတ်စွာဘုရားရှင်ကျေးဇူးကြည်လိုက်တာ။မဟာခဏခုမြောင်မြင့်မြတ်တဲ့သူကြီးရဲ့အတွေ့အကြုံပဲတွေ့နိုင်တဲ့ရှစ်ခုမြောင်ဖြစ်တဲ့မဟာဘုရားဝိတက်မြင့်မြတ်တဲ့သူကြီးရဲ့အတွေ့အကြုံကိုငါမတွေ့ပတ်တတ်မစင်ကျင်တတ်ဖြစ်နေတဲ့အခါမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအာခေါ်လာပြီးတော့တရားနဲ့ချီးမြှောက်တယ်လို့ဝမ်းမြောက်ဝမ်းသာဖြစ်တဲ့
ငါဤသူစိတ်နှလုံးအလိုကိုမြတ်စွာဘုရားရှင်ကိုရောမြတ်ကတည်တယ်တည်တော့ရခုကမှအထုတ်ထိတ်ငါဟာပေါင်းမြောက်လေးကြီးတကားလို့ဝါမြဝန္တာဖြစ်တယ်။ညံ့တဲ့သူရဲ့အတွေးကောင်းခုနှစ်ချက်အဲ့ခုနှစ်ချက်မှာမြတ်စွာဘုရားရှင်ဟာနောက်တစ်ချက်ထပ်သူပြလိုက်တော့ရှစ်ချက်သူဒီမှာလည်းဒီအတွေးကြီးမရှိဘူးလားရှိလား။ဘုရားဆုံးတော်နောက်သူတဲ့ဆုံးတဲ့အတွေးရှိတော့ အဲ့လိုမြင်တဲ့လူတွေအတွေးကောင်းနေဖြစ်အောင်ဘာဝဉ္ဇဉ်ကျင့်ရင်လည်းအတွေးကောင်းနေကြည့်အောင်ဘာဝဉ္ဇဉ်ကျင့်ရင်လည်းအတွေးကောင်းနေကြည့်ရင်အမြင်ကောင်းမယ်ပြောကောင်းမယ်ပြင့်မဖြစ်ဘူးကုသိုလ်ဖြစ်မယ်အတွေးမကောင်းတဲ့တွေးတယ်ဆိုရင်အပြောမကောင်းအမြင်မကောင်းအကုသိုလ်ဖြစ်မယ်အယောနိတော်မနတိကာလာဘုရားနှလုံးသွင်းမှန်ကန်လို့ယောနိတော်မနတိကာလာနှလုံးသွင်းမှန်ကန်ရင်ကုသိုလ်ဖြစ်
ငယ်နေဇန်ပြည်လာကြတဲ့ဒီအစီအမှုရှာပါမယ်။စောစောရှစ်ခုမြောက်အတွင်းညှက်တဲ့သူရဲ့ဒီအတွေးကိုကြားပြီးတော့စိတ်ထဲမှာဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဥဒ္ဒံကာရတွေကျွင့်ပြီးတော့မြတ်စွာဘုရားရှင်ကိုလည်းမြင်ကြည့်လေ။အကြောင်းပြန်ကြတာနောက်တောင်းတိစေတော်အကြောင်းမှာဘုရားရှင်သတင်းတော်နေတော့တပည့်တွေအပြီးပြီးကိုဣတတဲ့ဘွယ်တွေပြီးတဲ့အခါမှာအဲ့ဒီအရှင်တို့လို့တောင်းကြတော့ဣတတဲ့ကံဘုရားမမသာဝကန္တဘိက္ခုနံဒိဗ္ဗစက္ခုကာဏံယတိတံအနုရုဒ္ဓောဆိုပြီးတော့ခြေသားတို့ခြေကြီးတို့တဲ့ဒိဗ္ဗစက္ခုအပင်ကြီးရှိတဲ့ငါဘုရားရဲ့တပည့်သားသာဝကယဟန်တော်တွေတဲ့မှာအရှင်တို့လို့တောင်းအသာဆုံးဆိုပြီးတော့ဤတဲ့ဘွယ်ရတယ်အရှင်တို့လို့တောင်းကဲ့သို့တို့များအတွေးကောင်းအတွေးဆိုးတွေတို့တွေမတွေ့ဘူးလားတွေ့လားအဲ့လိုအတွေးတွေမှတစင်အတွေးဆိုးတွေတက်နေတယ်များခွာအတွေးကောင်းတွေကိုတက်နေတယ်များပေါင်းလို့အတွေးကောင်းမှမှဤမြတ်သူတွေရဲ့အတွေးကောင်းဖြစ်တဲ့စောစောအတွေးတွေတက်နေတယ်များပြီးတွေးပြီးတော့ပြဿနာများချင်းရှစ်ခုမြောက်အချက်ဖြည့်တယ်လို့တို့တွေရှစ်ခုမြောက်အချက်ချင်းချက်ချင်းဆက်ပြီးတော့ဖြည့်စည်းဖြည့်စည်းပြီးတော့တယောက်တည်းနေမယ်တစ်စိတ်တည်းထားမယ်ဤကောဥပကတ်တော်စိတ်ငြိမ်တဲ့အရာချင်းကပ်ပြီးတော့ကြည့်မယ်အာတာပိသတ္တနဲ့လုံလောက်ဝိရိယနဲ့ကြည့်မယ်နောက်အပမတ်တော်မမိမလျမဘုမစားတဲ့အပမတ်တော်လို့ခေါ်တဲ့တတိရှိမယ်နောက်ဥပကတ်တော်စိတ်ငြိမ်တဲ့အရာချင်းကပ်မယ်ပိဋိတတော်နိဗ္ဗာန်ကိုဆင်းလွတ်ထားတဲ့စိတ်နဲ့ကျူစာအထုတ်မယ်ဆိုရင်မကြာခင်ပန်းနိုင်နှမ်းကြိုင်နိုင်မယ်တို့ဒီတရားနာကြတဲ့တော်ကောင်းများအမြတ်သူကြီးရဲ့အတွေးကောင်းနဲ့နားထောင်နားထောင်ပြီးတော့တတ်တဲ့တဲ့ကျင့်သုံးကျင့်သုံးကြတဲ့ဖြင့်ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားသူအတိတူးတွေအပြန်ရရှိနိုင်တဲ့သရောကောင်းတွေဖြစ်နိုင်ကြပါစေကုန်တည်း။ကေမေတ္တာဘုရားကလေးဆိုအောင်နော်။သတ္တံလောကတ္တလူနဲ့ပြမာတွေ့ညဖယားဤတရားစေတွေ့ယုတ်တယ်လေးစားကြဘူးစီနိဗ္ဗာန်စံမြတ်နိုင်ပါစေနိဗ္ဗာန်စံမြတ်နိုင်ပါစေတောဘသောတာမောဟခြင်းဝိဣမိသောမကြီးမသတိနိဗ္ဗာန်ရောက်ကြောင်းတော်ကောင်းတရားတွေကဗာတိတမြတ်ထောပနိုင်ပါစေကုံမေကဇဝိဝိစတဝသုမကယန္တုပါတိနောဝိကိဉ္စဟံဝိဝိစတဝဥဇုံသုမကကောပဝိပါတိနောမြာလသောသောတတဝပေါင်းစွာသောအလုံးသောတရားသာပရိသတ်အပေါင်းသရောကောင်းတို့သည်ကုံမေကံနိဗ္ဗာန်ရောက်ကြောင်းဤကောင်းမဟုတ်တဲ့ဝိကံလကောင်းလဉ္ဇဉ်လယုံလဆိုခြင်းဆိုကြည့်တကောဝိဝိစတဝဆောင်းရှားဖြစ်ကြည်သူမဲ့ကံနိဗ္ဗာန်ရောက်ကြောင်းကြည်ကောင်းဖြစ်တဲ့မကင်ရှိတဲ့ဖီးမှန်ကိုဥဆုံးဖြောင်းဖြောင်းမမှန်ရန်တို့လိုက်သွားနိုင်ကြပါစေကုန်သတည်းအံဤတေကဖြစ်သောတရားဟောစီယံအကစီယောနာမသမုတ္တတို့သည်လည်းပဲကုန်မဲ့ကံနိဗ္ဗာန်ရောက်ကြောင်းကြည်ကောင်းမဟုတ်တဲ့ဝိကံလကောင်းလည်းဉာဏ်လည်းယုံလည်းဆိုခြင်းဆိုကြည့်တကောဝိဝိစတဝါဆောင်းရှားဖြစ်ကြည်သူမဲ့ကံနိဗ္ဗာန်ရောက်ကြောင်းကြည်ကောင်းဖြစ်တဲ့မကင်ရှိတဲ့ခီးမကိုဥဆုံးဖြောင်းဖြောင်းမမှန်သူမဲ့ကကောအလုံးသောဉာဏ်နာပရိသတ်အပေါင်းတော်ကောင်းတို့ကိုနိဗ္ဗာန်ရောက်ကြောင်းကြည်ကောင်းကိုကောင်းမွန်စွာဖို့ဆောင်ပေးနိုင်၍တရားဟောပေါ်ညွှန်ပြဆုံးဆုံးမှန်နေတဲ့ဥစဉ်ကိုယ်တိုင်ကလည်း
đi về dòng châu khi con cụ con xòa lấy toa này để phục cổ đi ôi quý nhân con xòa mà tuy chi nhà và gì con đã đi khi anh cụ lên chăm mà xin lên chăm anh đoàn sanh đi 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 vào đi vào đi khai nam đi ăn đi đi lên nhà nhà xin lên nhà và gì